Yes, Sajay on here. Namo tassa Bhagavato arahato arahato samma sambuddhassa. Namo Tassa bhagavato arahato samma sambuddhassa. Namo tassa bhagavato arahato samma sambuddhassa. Page number 25. Page number 25, second paragraph, no? There were people who had the belief. There were people who had the belief, Yongji Mu, no? Yongji Jet, Yongji Mu. Heads or Kain Sweater, Yongji Mu go Kain Sweater, who are dead, so people who there were people who had the belief. Yongji Mu are below Yongji Mu Mule, Herago Nauta, Hejide Close to Kunepian Bido Doa, the belief that supreme bliss, Mimia Sondo Chanda could be attained, Yana, here and now. A coup, Dimabe, Solo the word or Diboa Mabelo, Solo Jenabono, Data Dema, Neighbor Wada. The Akuche Chingo, Yana Bade, Solo the Boa. There were people who had the belief that supreme bliss, Mimia Sondo Chandas or a neighbor who could be attained. Marapese vice net don't it could be attained here and now. Wala Dimabe Aku, Yanite so de Yongji Mu Myoko Kain Swetade Bogore Shijare. There were people who had the belief that supreme bliss could be attained here and now. Baliga Bureau Data Dhamma Nibbana Wada. Not the way according to them, Eddie Boko de yet a you a yap, a you she de, or a young Jimushi de, a you she de. According to them, sensual pleasure was blissful. Sensual pleasure, so the Gamakong Chandari, Chandari was blissful and should be enjoyed. Rai Gamakong Chandari, Kanza Tende, Kanza Ade, Kanza Daide in this very life. Di Boa Ma Bin. Dinia Muli Maso in this very life. In this life, so Di Boa Ma Lodium Shime. Very ga Di Boa Ma Bin, Di Boa Ma Pe. Bin no pero Biore Hamuadina. Very ga Bada Bian like the Bobo, no? Very so then alone, Jibe. Alone so that day very. Toa Yulo Mia or Yamazagana Bian chain to Ji. Dina Mus and very ga. Di Boa Ma Be, Di Boa Ma Bin, so that day. Yoroshu Dongong Siaro Yi Tade Saudo Ye Emi Lady how beta in this very light. Iboa Ikanda way so below beta in this very life. Iboa Mabe Kanzadene. Rodigamagong Chandari go. Tagamagong Chandari ha Chandare, Tajamalo Rigamagong Chandari go. Tiboa Mabe Kanzadene. It will be foolish. Set Dora Sa Masonde one of it will be foolish. It will be foolish at all. It will be foolish to let precious moments of enjoyment pass. It will be foolish. It will be foolish. To let sort of accumulate let precious moments of enjoyment pass. Object go let pass so that the Nakuya Jama Talaita, one of fresh moments of enjoyment. Solo the Boga, the Biozea go Kanzaya de Apudan Kaidan lady, Joodoma, the Makanzabene Joodore solution, it will be foolish.
မိုင်မဲရကြဘလို့ကြော်သွားတယ်လဲဆိုရင် waiting for bliss အဲ့တော့စောင့်မျှော်လျက် waiting for bliss ဆိုချမ်းသာ in the future life အနာဂတ်ဘဝမှာရမယ့်ချမ်းသာအတွက်ချမ်းသာကိုပေါ့နော်that does not exist သူတို့ရဲ့အယူအရအနာဂတ်မှာရှိတဲ့ချမ်းသာဟာဒါဘာမှမရှိဘူးလို့ဆိုချင်တဲ့သဘောပေါ့နော်အနာဂတ်မှာရမယ့်ချမ်းသာမျိုးကိုစောင့်မျှော်နေမဲ့အစားဟုတ်လားဒီပျော်စရာအခိုက်အတန့်အဖိုးတန်ခိုက်တန့်လေးတွေကိုဒါခံစားဖို့အတွက်လက်လွတ်ဆုံးရှုံးလိုက်ရမှာမိုင်မဲရကြအဲ့တော့သူတို့ရဲ့အယူအရပြောမယ်ဆိုရင်လည်းဒါမှန်တယ်လို့ပြောလို့ရပါတော့သူတို့ရဲ့အယူအရသူတို့ရှုတော့ကကြည့်တော့ကြတော့လေဒီချမ်းသာတစ်ခုကိုခံစားဖို့အတွက်အနာဂတ်ကိုစောင့်ပြီးတော့မနေသင့်ဘူးအခုလက်ရှိဖြစ်ပေါ်လာတဲ့ဒါကာမဂုဏ်ချမ်းသာတွေကိုဒါခံစားလိုက်ရမယ်ဒါကတော့သူတို့ရဲ့ရှုတော့ကနေကြည့်ပြီးတော့ဒီကာမဂုဏ်ချမ်းသာတွေကိုပျော်ပျော်ကြီးခံစားမယ်ပေါ့ဆိုလိုတာနိဗ္ဗာန်ချမ်းသာဆိုတဲ့ချမ်းသာကနောက်မှရောက်လာ in the future ဆိုတော့အခုလက်ရှိစားစရာရှိတာစားလိုက်မယ်ပျော်ပျော်ပဲဒီစားလိုက်မယ်ကျန်တာတွေကိုနောက်မှစဉ်းစားဆိုတဲ့အဓိပ္ပာယ်အဲ့တော့သူတို့ရဲ့အယူဆအရဆိုရင်တော့ according to them သူတို့ရဲ့ယုံကြည်မှုအရဆိုရင် sensual pleasure was blissful ဒီကာမဂုဏ်ချမ်းသာတွေဟာဒါအင်မတန်ပျော်ရွှင်ချမ်းသာစရာရှိတယ် and should be enjoying in this very life ဒီဘဝမှာပဲအဲ့ဒါတွေကိုမြင်မြင်ရှက်ရှက်ခံစားသင့်တယ် it would be foolish to let precious moments of enjoyment pass waiting for bliss in the future life that does not exist အနာဂတ်မှာတကယ်မရှိတဲ့အနာဂတ်ဘဝချမ်းသာဆိုတာကြီးကိုစောင့်နေမဲ့အစားဒီပျော်ရွှင်စရာကောင်းတဲ့အဖိုးတန်ခိုက်တန့်လေးတွေကိုဒါလက်လွတ်မသွားဘဲနဲ့ပေါ့နော်လက်လွတ်ပေးလိုက်ရမယ်ဆိုရင်ဒါမှိုက်မဲရကြလိမ့်ဒါသူတို့ရဲ့ရှုတော့အမြင်ကပြောတဲ့ဟာအဲ့တော့ပြန်ပေါက်ရင်ဒီပါရာဂရာလေးကနဝကြသွားထားတယ် There were people who had the belief that supreme bliss could be attained here and now Data Dhamma Nibbana Vada according to them sensual pleasure was blissful and should be enjoyed in this very life it would be foolish to let precious moments of enjoyment pass waiting for bliss in the future life that does not exist ကဲဒီလောက်ဆိုရင်ဒီပါရာဂရာလေးကိုနားလည်လောက်ပါအဲ့တော့ပရမဆုံးတပါးလောက်အရင်ဖတ်ကြည့်အောင်ယရဏလင်္ကာရဘက်ကဥကေစရာကြီးဖတ်ပေါ့ There were people who had the belief that supreme bliss could be attained here and now. Data Dhamma Nibbana Vada. According to them, sensual pleasure were blissful and should be enjoyed in this very life. It would be foolish to let precious moments of enjoyment pass, waiting for bliss in a future life that does not exist. Okay ဒီစာကိုပဲဒါကိုပဲနောက်တစ်ယောက်လောက်ဖတ်လို့ရပါတယ်ဘယ်သူဖတ်မလဲ တပိတော့ဖတ်ပါမယ်ဗျာ Okay ဗျာ Venerable ဥဒ္ဓမဖတ်ပါဗျာ There were people who had the belief that supreme bliss could be attained here and now. Data Dhamma Nibbana Vara. According to them, sensual pleasure was blissful and should be enjoyed in this very life. It will be foolish to let precious moments of enjoyment pass, waiting for bliss in the future life that does not exist. Okay ဦးစင် details exist ကိုတော့အတန်ထွက်တယ်နော်မြန်မာလိုတစ်ဆိုရင်တော့မှန်အောင်ထွက်တယ်မဟုတ်လားတစ် Did တစ်ဆိုတဲ့တာဝမ်းဘူးတွေကိုလှလေးထည့်လိုက်ရင်ဘာဖြစ်မလဲ let တစ်တစ် let ဘယ်လိုကြောင့်လက်တော့တစ်ဆိုရင်လက်လို့ရအောင် let တစ်ကိုရတယ်လက်ကိုမရဘူးဖြစ်တစ်လက်အလစ်တုတ်တာတော့သိလားအလစ်တုတ်တယ် let အလက်တုတ်တယ်ဖြစ်တော့ပြ
那讲说的时候你嘛说的，那后期比来呀嘛吧皮呀，说阿拉等下的路来骗的。Okay ထားလိုက်တော့ဗျာအဲ့ဒါတော့နောက်မှဖြည်းဖြည်းချင်းတခါဒီစလုံးလေးတော့ precious လို့တန်ထွက်နော် precious precious တော့ precious ဟိုကတော့ပြင်မရတဲ့အနေထားလေးတော့လောလောဆယ်ဖြစ်နေဖြည်းဖြည်းချင်းတော့ပြင်ញစိမ့်နဲ့လုပ်ရင်တော့ရမှာ did သိရင် lit တော့သိ did lit his အဲ့ဒါစတန်လေးတွေးလိုက်ရင် this list ဒီ bliss ဆိုရင် bliss လို့မထွက်ပဲ bless ဖြစ်နေသလားလို့ bliss it ဆိုတဲ့အတန်ပဲ did list his အဲ့ဒီဟာမှာဦးဇင်းမပြီးဘူးဖြစ်နေโอเคဒါတော့ပြီအဲ့တော့နောက်ပါရာဂရာတစ်ခုဆက်သွားမယ် the Buddha taught မြတ်စွာဘုရားက taught ဟောတော်မူတယ် that indulging in sensual pleasure is not the practice of enlightened or noble ones အဲ့တော့ဒီမှာဆိုရင်ဒါ main verb က taught ပေါ့နော်မြတ်စွာဘုရားကဟောကြားတော်မူတယ်ဆိုတာကိုဟောတယ် that ဘာလဲဆိုရင် indulging in sensual pleasure ဆိုဒီကာမဂုဏ်အာယုန်တွေကိုလွန်လွန်ကျူးကျူးခံစားမှုဟာ is not the practice of enlightened or not the practice of noble ones အဲ့တော့ပြောမယ်ဆိုလို့ရှိရင်အရိယာပုဂ္ဂိုလ်တွေပေါ့နော်ထိုးထွင်းသိမြင်တဲ့အရိယာပုဂ္ဂိုလ်တွေရဲ့အကျင့်မျိုးမဟုတ်အဲ့ဒါကြောင့်မလို့ရှေ့မှာ he no တို့ gammo တို့စသဖြင့်သုံးသွားပေါ့နော်အနတ်ထတန်ဟီတောစသဖြင့်အဲ့ဒီရှေ့မှာသုံးထားရရှိတယ်အဲ့တော့မြတ်စွာဘုရားကအဲ့ဒီရှေ့ကပြောခဲ့တဲ့စကားကိုရည်ရွယ်ပြီးတော့ဒီမှာဒါပြန်ပြီးတော့ပြောထားပါလေ the Buddha taught that indulging in sensual pleasure is not the practice of enlightened noble ones အဲ့တော့ကာမဂုဏ်အာယုန်တွေကိုလွန်လွန်ကျူးကျူးခံစားခြင်းဟာဒါအရိယာမေဖို့တွေကိုသိမြင်တဲ့အရိယာပုဂ္ဂိုလ်တွေရဲ့အကျင့်မျိုးမဟုတ်ဘူးဆိုတာကိုမြတ်စွာဘုရားကဟောတော်မူပါတယ်မိန့်တော်မူပါတယ်ဒါပြီးသွားပြီပေါ့နော်တစ်ချက် taught နောက်တစ်ဝက်ကြ noble one who live the worldly life အဲ့တော့လောကီပေါင်းမှာပေါ့နော် the worldly life ဆိုတာလောကီပေါင်းလောကီဒီလူပေါင်းလောကီနယ်ပယ်ပေါ့ဆိုလိုချင်တာကတော့လောကီလူပေါင်းလောကီနယ်ပယ်မှာနေထိုင်ကြတဲ့အရိယာပုဂ္ဂိုလ်တွေသည်အဲ့တော့ who ကတဲ့လို့ဒါကတော့စကားပုံစံနဲ့ဘာသာပြန်လိုက်တာဟိုလိုကြီးစာတန်ကြီးဆိုရင်တော့တော့နဲ့ပြန်ရတာပေါ့လေနေထိုင်ကြတော့အဲ့တော့စာနဲ့စကားနဲ့ဒါခွဲပြီးတော့နားလည်ရမှာပေါ့လေအဲ့တော့ဒီတို့ကစကားပုံစံနဲ့ဆိုပို့ပြီးတော့နားလည်လွယ်တယ်ထင်လို့ဒီတို့ကစကားပုံစံနဲ့ပဲဒီမှာဘာသာပြန်ပေးလိုက်တယ်စာတန်ကြီးကိုတအားကြီးမလိုက်တော့ noble ones who live the worldly life ဆိုရင်လောကီလူပေါင်းလောကီနယ်ပယ်မှာနေထိုင်ကြတဲ့အဲ့တော့ who ကိုတဲ့လို့ပြန်လိုက်တဲ့အရိယာပုဂ္ဂိုလ်တွေသည် do not have attachment to sensual objects အဲ့တော့ပြောမယ်ဆိုလို့ရှိရင်ဒါလောကီပေါင်းမှာနေပေမဲ့လောကီကာအာယုံကာမဂုဏ်တွေကိုအရိယာပုဂ္ဂိုလ်တွေကဆွဲလန်းနှစ်သက်မှုမရှိကြအဲ့တော့ထင်ရှားတဲ့ဥပမာဆိုရင်ရှေ့မှာလည်းတစ်ခုပါခဲ့တွေ့ခဲ့ပြီပေါ့နော်ကြာဒီရွှွညွန်ကပေါက်တဲ့ကြာပန်းဟာရွှွညွန်နဲ့လွတ်တဲ့အပေါ်ကိုထောင်ပြီးတော့ဒါတည်ရှိနေတဲ့ကဲ့သို့အဲ့တော့ရှေ့မှာပေးခဲ့တဲ့ဥပမာကတော့မြတ်စွာဘုရားကလောကထဲမှာနေပြီးတော့ဒီလောကနဲ့လွတ်ကင်းစွာနဲ့တင့်တယ်စွာတည်ရှိတော်မူတယ်ဆိုတဲ့သဘောနဲ့ရှေ့မှာပြောခဲ့တယ်အဲ့တော့မြတ်စွာဘုရားရဲ့တပိတာဝကအရိယာပုဂ္ဂိုလ်တွေဒီလည်းပဲဒါအဲ့ဒီပုံစံကိုယူပြီးတော့ဒီမှာတင်စားပြောလို့ရနိုင်တယ်ပေါ့နော်လောကီအာယုံကာမဂုဏ်တွေထဲမှာနေပေမဲ့အဲ့ဒါတွေကိုဆွဲလန်းဒီနှစ်သက်မှုမျိုးနှစ်သက်ဆွဲလန်းမှုမျိုးမရှိပါဘူးအဲ့ဒါကို do not have attachment to sense objects အဲ့တော့ attachment ဆိုရင် to လေးလိုက်တယ်ပေါ့နော်ကရိယာဆိုရင်လည်း attach to noun ဆိုရင်လည်း attachment to ဆိုပြီးတော့ to လို့လိုက်သွားတာအဲ့ဒါလေးလည်းတစ်ချက်သတိပြုပေါ့အဲ့တော့ဒီဝါကြလေးပြောမယ်ဆိုရင် noble ones who live the worldly life ဆိုလောကီလူပေါင်းမှာနေထိုင်ကြတဲ့အရိယာပုဂ္ဂိုလ်တွေသည် do not have attachment to sense objects ဒီကာမဂုဏ်အာယုန်တွေကိုနှစ်သက်ဆွဲလန်းမှုမျိုးမရှိကြပါဘူးအဲ့တော့ဒီလောကီ
ဂုံအာယုံတွေတဲ့နေပေမဲ့လို့အဲ့ဒီအာယုံတွေကိုမနစ်သက်ဘူးလို့ပြောတာပေါ့နော် for example ဥပမာအနေနဲ့ဒီမှာလည်းပဲဥပမာထပ်ပေးထားတယ် in the first stage of enlightened noble life the sotapanna ဆိုလိုတာကတော့ in the first stage of an enlightened noble life enlightened noble life ဆိုတော့ the first ပရမအဆင့်နော် in the first stage of an enlightened noble life ဆိုတော့ဒီတဘာဝတရားကိုထိုးထွင်းပြီးတော့သိတဲ့ပရမဇင့်ဖြစ်တဲ့အဆင့်မှာတောင်မှပရမဇင့်ဆိုတာလွယ်ပြောတော့ the သောတာပန်နာပေါ့နော်သောတာပန်ပုဂ္ဂိုလ်အဲ့ဒါကိုမှ translate လုပ်လိုက်တော့ or string winner လို့ဘာသာပြန်တယ်သောတာပန်နာကို string winner အဲ့တော့ပေါင်းပြီးတော့ပြောရင်ဒါကအဆင့်ဆင့်မထင်ရှားမှဆိုလို့ထပ်ပြီးတော့ကော်မာနဲ့ဒါဖွင့်ပြတော့ in the first stage of an enlightened noble life the sotapanna or string winner အဲ့တော့အကုန်ပေါင်းလိုက်တယ်ဆိုလို့ရှိရင်တော့ဒါဒီအရိယာနယ်ပယ်မှာအရိယာပုဂ္ဂိုလ်၈ယောက်ရှိတဲ့တဲကပရမဇင့်ဖြစ်တဲ့သောတာပန်ပုဂ္ဂိုလ်တွေရဲ့တန်တန်မှာတောင်မှာ has not yet overcome less than passions has not yet ကတော့ထားလိုက်ပါနော် has not overcome ဆိုတော့အကုန်လုံးကိုမကျော်လွှားနိုင်သေးဘူး less than passions ဆိုတာတော့နှစ်မျိုးတွဲသုံးလိုက်တာ less ကရာဂ passion ကတဏှာဆိုတဲ့သဘောပေါ့နော်တဏှာရာဂကိုဒါအကုန်လုံးကြီးမပယ်တတ်နိုင်သေးဘူးပြန်ပြီးတော့ဟိုအဓိပ္ပာယ်ပေါက်အောင်ပြောရင် has not overcome ဆိုတော့မကျော်လွှားနိုင်သေးဘူးမကျော်လွှားနိုင်သေးဘူးဆိုတာဒီပင်လျင်မပယ်အမြင့်ပြတ်မပယ်ရသေးဘူးပေါ့တဏှာရာဂကိုစိတ်ပိုင်းတစ်ခုအနေနဲ့တော့ဒါအပယ်ရောက်စေနိုင်တဲ့ရာဂမျိုးလောဘမျိုးကိုတော့ဒါသောတာပန်ကပယ်လိုက်ပြီဒါပေမဲ့တခြားဒီနည်းနည်းနူးညံ့တဲ့အပိုင်းဖြစ်တဲ့ရာဂသဘောတွေကိုတော့သူကအမြင့်ပြတ်မပယ်နိုင်သေးဘူးကာမရာဂဆိုလဲဒါစိတ်ပိုင်းတစ်ခုအနေနဲ့ပယ်လိုက်တယ်နောက်ထပ်ရူပရာဂအရူပရာဂလို့ဆိုရတဲ့ဒါတဏှာရာဂလောဘကိုဒါမပယ်တတ်နိုင်သေးဘူးအဲ့တော့ဆိုလိုတဲ့သဘောကဒါသောတာပန်ပုဂ္ဂိုလ်ရဲ့တန်တန်မှာတောင်မှဒီတဏှာရာဂဆိုတဲ့သဘောကတော့ရှိနေသေးတယ်ပေါ့လေ Now incipient perceptions of the agreeableness of carnal pleasures sukha sanya still linger incipient ဆိုတာတော့ကနဦးဖြစ်တော့ဗောနော်အစဖြစ်တဲ့ perceptions of the agreeableness of carnal pleasure ဆိုစုခစညာဒါလေးတွေကိုချမ်းသာတယ်ကာမဂုဏ်အာယုန်တွေကိုကြည့်ပြီးတော့နည်းနည်းချမ်းသာတယ်ဆိုတဲ့သင်ညာလေးတော့ဒါ still linger ဆိုတော့ linger ဆိုတာက remain ပဲကျွင်းကျန်နေသေးတယ်ကျွင်းကျန်နေသေးလို့ပဲဒါသောတာပန်ဖြစ်တဲ့ဒီဝိတာခာကြောင်းမကြီးလိုပဲကြည်လေ9နှစ်နဲ့သောတာပန်ဖြစ်သွားတယ်ဒါပေမဲ့ဒါအိမ်တောင်ပြုတယ်သားသမီး20ပြီးတော့ဗါတွေတော့မြေ40မြေ80စသဖြင့်ဆင်းပေါက်ဖွာသွားတယ်အဲ့တော့သောတာပန်ပေမဲ့အဲ့ဒီတဏှာရာဂကိုအမြင့်ပြတ်တော့ကျွင်းမဲ့မပယ်ရသေးဘူးဒါထိုက်လျောက်တော့ကျွင်းကြံသေးတယ်အဲ့ဒါကို incipient perceptions of the agreeableness of carnal pleasures carnal ဆိုတာကဒီသွေးသားနဲ့ဆိုင်တော့ပေါ့နော်အဲ့တော့ခုနကဒီဝိတာခာကြောင်းမကြီးကိုဥပမာယူပြီးတော့ကြည့်ရင်ဒါထင်ရှားလိမ့်မယ်ဟိုတခြားဇတ်တော်တွေထဲမှာလည်းကြားဘူးတဲ့ဟာရှိလိမ့်မယ်ပေါ့နော်မှုတ်ဆိုးနဲ့ရတဲ့သောတာပန်ဒီဇနီးမယားကမှုတ်ဆိုးကြီးအလုတ်သွားဖို့ပြင်ဆင်ပေးရတဲ့ဟာတွေသူ့ရဲ့မယားဝတ်တရားအရာလှုပ်ပေးပေမဲ့စိတ်แท้ကတော့အဲ့ဒီအလုပ်တွေကိုစိတ်แท้ကစေရနာအရာတော့သဘောမတူလောက်ဒါပေမဲ့ဝတ်တရားအရာသူလှုပ်ပေးရတာရှိတချို့စဖို့မှုတွေဆိုလဲကြည်လေကိုကသာတက်တက်လွတ်စားနေတာဒါသူများစားဖို့ကြချက်ပေးနေရတယ်လည်းရှိအဲ့ဒီသဘောလို့လဲဒါယူဆလို့ရတာပေါ့နော်သူ့ရဲ့အတွင်းတန်တန်အရာတော့ဒါတွေကိုသိပြီးတော့ကြိုက်နေတဲ့မှုမရှိတော့ဘူးဒါပေမဲ့တစ်ဖက်ကတော့လဲဟိုဝတ်တရားရှိတဲ့အတိုင်းလှုပ်ပေးနေတာမျိုးအဲ့တော့ဒီမှာတော့အဓိကဆိုလိုချင်တဲ့သဘောကသောတာပန်ပုဂ္ဂိုလ်တန်တန်မှာတောင်မှဒီကာမဂုဏ်သဘောတရားသွေးသားဆန္ဒသဘောတွေကိုအထိုက်လျောက်တော့ဒါနှစ်သက်မှုလေးတွေကျွင်းကျန်နေသေးတယ်လို့ပြောချင်တာ incipient perceptions of the agreeableness of carnal pleasures ဆိုတာကဒီကာမဂုဏ်ချမ်းသာဟုတ်လားအဲ့ဒီချမ်းသာနဲ့ပတ်သက်တဲ့သဘော
တူညီတဲ့သင်ညာပေါ့နော်ကနဦးဖြစ်တဲ့သင်ညာလေးကတော့ still linger ဆိုတာက remain ကိုပြောတာကျွင်းကျန်သေးတယ် stay ကသေးတယ်ပေါ့နော် still linger ဆိုတော့ကျွင်းကျန်နေသေးတယ် still remain လို့ပြောတာ ਨੇ အတူတူပဲအဲ့တော့အဲ့ဒါဆိုရင်ဒီမှာအဓိက main ကတော့ still linger ပဲ main verb ကရှေ့ကဒါ subject လို့ယူပေါ့နော် incipient positions of the agreeableness of carnal pleasure still linger nevertheless သို့တော်ညာလဲသို့တော်လဲပဲအဲ့တော့အဲ့ဒီလိုရှိတယ်ဆိုပေမဲ့ the string winner will not feel the need to indulge in worldly pleasures ပြောမယ်ဆိုရင်တော့ပုထုဇဉ်တွေခံစားတဲ့လောက်ကြီးတော့နှစ်ကာကြီးခံစားခြင်းလောက်တဲ့ဒီဂရီအနေထားရတော့ယော့သွားပြီပြောမယ်ဆိုရင်အပယ်ရောက်စေနိုင်လောက်တဲ့တဏှာရာဂကိုသူကပယ်ပြီးပြီကြံတဲ့အပယ်မရောက်စေနိုင်တဲ့အင်အားပြော့တဲ့တဏှာရာဂမျိုးတော့သူ့တန်တန်မှာရှိတယ်အဲ့တော့ဆရာတော်ကြီးတွေရှင်းပြတယ်တက္ကရာအဖွင့်တွေကိုကြည့်ပြီးတော့ရှင်းပြတဲ့ဟာနဲ့ကြည့်ရင်လည်းပဲသူကဒီဂရီအားဖြင့်ယော့နေတယ်ဖြစ်တဲ့အကျင့်ကြီးလဲဒါ very often မဟုတ်တော့ဘူးပေါ့နော်တခါတလေမှဖြစ်တယ်ဖြစ်ပြန်တော့လဲအကြာကြီးမဖြစ်ဒါကတဏှာရာဂနဲ့ရှင်ပြီးတော့ပြောနေလို့ပေါ့နော်ဒေါသနဲ့ရှင်ပြီးတော့ပြောမယ်ဆိုလဲသောတပန်ပုဂ္ဂိုလ်တန်တန်မှာဖြစ်တဲ့ဒေါသကဘာမဟုတ်တဲ့ကိစ္စနဲ့တိတ်ပြီးတော့ဒေါသမဖြစ်တော့ဖြစ်ခဲသွားဖြစ်ဖို့ခဲရင်ဖြစ်ပြန်ရင်လဲအကြာကြီးဖြစ်မနေအာဃာတတွေအညိုးတွေအထိမသွားတော့ဘူးပေါ့နော်ဖြစ်ပြီးတော့သူ့စိတ်သူပြန်သိပြီးတော့ပြန်ပြီးတော့ပြေသွားတယ်အဲ့တော့မြန်ပျောက်သွားတယ်ပေါ့ဒီဒေါသကသူ့တန်တန်ကနေပြီးတော့အမြင့်ပြတ်ပျောက်တာတော့မဟုတ်ဘူးပေါ့လေactive ဖြစ်နေတဲ့အချိန်ယော့သွားတာကိုပြောတယ်အဲ့တော့ဆင်ခြင်ဉာဏ်ရှိတဲ့ပုရုဇဉ်ပုဂ္ဂိုလ်ချင်းတောင်မှဆင်ခြင်ဉာဏ်ရှိတဲ့ပုဂ္ဂိုလ်နဲ့မရှိတဲ့ပုဂ္ဂိုလ်နဲ့ဒါရှင်ထိုးကြည့်လိုက်အဲ့လိုဒေါသဖြစ်တာနဲ့ကြည့်လိုက်တချို့ဘာမဟုတ်တဲ့ကိစ္စထစ်ခဲ့တဲ့ဆိုဒေါသဖြစ်တယ်ဖြစ်ပြီးရင်လည်းတော်တော်နဲ့မပြေဘူးဒါကဘာဉာဏ်မှမရှိတဲ့သူရှိတဲ့သူကြတော့တတိဉာဏ်ရှိတဲ့သူကြတော့တော်တန်ထိမ့်ချုပ်နိုင်တယ်မဖြစ်ဘူးဖြစ်သွားလို့လွတ်သွားတယ်ဆိုလဲပြန်ပြီးတော့သိပြီးတော့အဲ့ဒါကိုပြေအောင်သူကပြန်ပြီးတော့ရှုလိုက်တယ်သိလိုက်တယ်ပေါ့နော်အဲ့ဒါနဲ့ဒေါသကအကြာကြီးမဖြစ်တော့ပြန်ပြီးခွင့်လွတ်နိုင်သွားတယ်စသဖြင့်ပေါ့အဲ့တော့အဲ့ဒီသဘောအရာဒါသောတာပန်ပုဂ္ဂိုလ်ရဲ့တန်တန်မှာဒါစုခစင်ညာကာမဂုဏ်အာယုန်တွေနဲ့ပတ်သက်ပြီးတော့ချမ်းသာတယ်ပြောစရာဖြစ်တယ်ဆိုတဲ့အမတ်တင်ညာလေးတော့ဒါကျွင်းကြံသေးတယ်အဲ့လိုကျွင်းဒါပေမဲ့လို့ကျွင်းကြံတဲ့ဆိုပေမဲ့လည်းဒီသောတာပန်ပုဂ္ဂိုလ်တွေကဒီလောကီအာယုန်ကာမဂုဏ်တွေကိုခံစားဖို့တော့အရင်ကြီးပုရုဇဉ်တွေလောက်မပြင်းပြတော့ဘူးပေါ့နော်အဲ့ဒါကို the string winner will not feel the need to indulge in worldly pleasures ကဲဒါဆိုရင်တော့ဒီ paragraph ကိုလည်းတစ်ကြောင်းချင်းတစ်ဝက်ကြချင်းဒါသဘောပေါက်လောက်ပါပြန်ပြီးတော့တစ်ခေါက်ဖတ်ပြမယ် The Buddha taught the indulging in sensual pleasure is not the practice of enlightened noble ones Ariyas noble ones who live the worldly life do not have attachment to sense objects for example in the first stage of an enlightened noble life the Sotapanna or string winner has not yet overcome lust and passions. Incipient possessions of the agreeableness of carnal pleasures, sukha sinyas still linger. Nevertheless, the string winner will not feel the need to indulge in worldly pleasures. Kedago Yarana Lingaraga Unanda Sarai Palebo. The Buddha taught that indulgence in sensual pleasures is not the practice of enlightened noble one areas. Noble one who lives the worldly life do not have attachment to some objects. For example, in the first stage of an enlightened noble life, the Sotapanna or string winner has not yet overcome lust and passions. Incipient possession of the agreeableness or carnal pleasures, sukha sinya, still linger. Nevertheless, the string winner will not feel to the need to indulge in the worldly pleasures. Okay, very good. Okay, now the yao palo yao Okay. The Buddha taught that indulgence in sexual pleasure is not the practice of enlightened noble ones areas. Noble ones who live the worldly life do not have attachment to sense objects.
for reachable in the first stages and enlightened noble life. The Sotabana or stream winner has not yet overcome less than passions. Excipient perceptions of the agreements of carnal pleasures, sukha still linger. Nevertheless, the stream winner will not feel the need to indulge in worldly pleasures. Okay, yeah, very good. Thank you. Much using that. Bali de down to Padane, no? Bali de down to Padala. Okay. Very glad to know that. Our next paragraph you said, indulging in sensual pleasures does not lead to one's own welfare or well-being. The word saying does not lead, fact that does not lead. Now got do like the lead to lo doing that the kuku see lo udi and do lo like the lead to. Kamagon ayon de go lun juju kansa chin ha does not lead to one's own welfare. One's own welfare so mimi ye ko bain kaung chu ko le mabe wu po no. Eri ko le post sama mabe or well-being. Welfare ne well-being da bri ye po no. Ara jang all look kan tha. Welfare so le kaung chu de ya be well-being so le kaung chu be. Mimi ye kaung chu ko ma phit paw se bu. အဲ့တော့ကာမဂုဏ်အာယုန်တွေကိုခံစားလွန်းသွားပြီဆိုလို့ရှိရင်အဲ့ဒီခံစားမှုကကိုယ့်ရဲ့ကောင်းကျိုးကိုမဖြစ်စေအဲ့တော့မူရဲ့ဈေးတွေသုံးတယ်တချို့ဆိုရင်လွန်လွန်ကျူးကျူးဖြစ်သွားတော့ဘဝပြတ်သွားတယ်ဟုတ်လားဒီចောင်းသားတယောက်ကစာကိုပဲဆိုတာစာကြီးပဲလုပ်နေရမှာတော့မဟုတ်ဘူးပေါ့နော်ဥပမာဂိမ်းဆော့တယ်သူ့ရဲ့အချိန် limit လေးနဲ့ဆော့တယ်ဆိုရင်ပြဿနာသိတော့မရှိဘူးဒါနားယူတဲ့အခိုက်ဆော့တယ်ဖြစ်နိုင်ရင်စာနဲ့ပတ်သက်တဲ့ gain တွေဆိုရင်ပေါ်တယ်အဲ့ဒါမျိုးဆိုရင်အတန်အတွက် gain ဟုတ်လား grammar gain ဟုတ်လား English လေ့လာနေတဲ့သူဆိုအဲ့ဒါမျိုးဆိုရင်ဒါအနောက်ရှက်မဖြစ်ဘူးတခြားအပျော်ဟာသကြည့်တယ်ပဲဆိုအောင်တော့ချိန် limit လေးနဲ့လုပ်ရင်ပြဿနာမရှိဘူးလွန်လွန်ကျူးကျူးဖြစ်သွားရင်ကိုလောက်ရမယ့်ဗราဏအလုပ်တွေကိုမစ်လျော့သွားတယ်မလုပ်ဖြစ်တော့ဟုတ်လားကြည့်ပြီးတော့ပင်ပန်းသွားအိတ်ချင်တော့အိတ်လိုက်စာချက်မကြက်တော့မကြည့်တော့မလေးလာတော့အတန်းမတက်တော့စသဖြင့်အဲ့လိုတွေဖြစ်သွားပြီဆိုရင်တော့ကောင်းကျိုးကိုမဖြစ်ပေါ်စေနိုင်ဘူးပေါ့အဲ့တော့ကာမဂုဏ်အာယုံဆိုတာကတခုတည်းကိုကြည့်ပြောတာမဟုတ်အဲ့လိုအစင်းအတန်အနံ့အရသာစတာတွေကိုလွန်လွန်ကျူးကျူးခံစားတဲ့သဘောဘက်ကိုရောက်သွားပြီဆိုရင်အစွန်းဘက်ကိုဥတီသွားပြီဆိုရင်အဲ့ဒီခံစားမှုမျိုးကကိုယ့်ရဲ့ကောင်းကျိုးကိုမဖြစ်ပေါ်စေနိုင် in general နောက်တစ်ဝက်ကြသွားရေပုံရအားဖြင့်ဆိုရင်ပေါ့နော် accumulating wealth ဆိုတာစီးစိမ်ဥစ္စာတွေစီးပွားရှာတယ်ပေါ့လော်ပြောရင်တော့ accumulate ဆိုတာကစုဆောင်းတာ accumulating wealth ဆိုစီးပွားရှာတယ်စုဆောင်းတယ်နောက် establishing a family life မိသားစုဘဝကိုတည်ဆောက်တယ်တည်ဆောက်ခြင်းပေါ့လေဒါ ing တွေနဲ့ဆိုတော့ accumulating wealth ဆိုတော့စီးပွားရှာခြင်းစုဆောင်းခြင်း establishing a family life ဆိုမိသားစုဘဝကိုတည်ဆောက်ခြင်း establish ဆိုတည်ဆောက်တဲ့ပြောရင်တော့ bit ပေါ့နော် BUILD bit bidding လို့သုံးတယ်အဲ့ဒါရဲ့ brief ရဲ့လို့နားလည်လို့ရ establishing a family life a happy family life ဆိုရင်ပို့တော့မှာဟောဖြစ်တယ်ပျော်ရွှင်တဲ့မိသားစုဘဝကိုတည်ဆောက်ခြင်းနောက်တစ်ခုက strive ဆိုတာ try မှာကြိုးစားအားထုတ်တယ် for success အောင်မြင်မှုအတွက်ကြိုးစားခြင်းအောင်မြင်မှုနဲ့ prosperity ပေါ့နော် prosperity ဆိုတာခုနက wealth နဲ့သူကပရိယေသဘောပဲဒီအောင်မြင်ကြီးပွားတာကိုဆိုလိုတယ်ပေါ့နော်စီစဉ်ဥစ္စာတွေပြည့်စုံတာမျိုး prosperity prosperous ဆိုပြီးတော့ adjective ရှိတယ်စီပင်သာယာဝပြောတယ်အဲ့တော့အောင်မြင်ပြီးတော့သာယာဝပြောဖို့အတွက်ကြိုးစားခြင်း in the world အဲ့ဒီထိသွားမှာအဲ့တော့ရေပုံရအားဖြင့်ဆိုရင်ရှေ့ကတစ်ဖြတ်လေးက in general accumulating wealth စီးပွားဥစ္စာတွေရှာဖွေစုဆောင်းခြင်း establishing a family life မိသားစုဘဝကိုတည်ဆောက်ခြင်း striving for success and prosperity အောင်မြင်တဲ့ဟုတ်လားတာယာဝပြောတဲ့
ဘဝတွေရဖို့အတွက်ကြိုးစားအထောက်ခြင်း in this world ဆိုတော့အဲ့ဒါနဲ့ပြန်ပေါင်းမှာဒီလောကမှာလာအိမသမိန်လောကီပါဠိဆိုရင် in this world ဒီလောကမှာစီစဉ်ဥစ္စာတွေကိုရှာဖွေစုဆောင်းခြင်းမိသားစုဘဝကိုတည်ဆောက်ခြင်းအောင်မြင်မှုနဲ့ကြီးပွားတိုးတက်မှုတွေအတွက်ကြိုးစားအထောက်ခြင်းတွေသည်ပေါင်းရတော့မှာ seem to mean seem ဆိုတာကပုံပေါ်တယ်သဘောသက်ရောက်တယ်ဆိုတဲ့အဓိပ္ပာယ်ရှိတာပေါ့နော် seem နောက်က seem to the one လို့လုပ်လို့ရှိရင်အဲ့မှာ seem to mean ဆိုလိုပုံပေါ်တယ်ဆိုလိုတဲ့သဘောသက်ရောက်တယ် working for one's own welfare အဲ့တော့ရှေ့ကပြောခဲ့တဲ့ကိုယ်အကျိုးအတွက်ဒါကောင်းကျိုးကိုမဖြစ်စေဘူးဆိုတော့ဘယ်လိုဟာတွေလဲဆိုရင်အဲ့လိုကိုယ်တိုင်ဒီချမ်းသာတဲ့အောင်မြင်တဲ့စီးပွားရေးသမားတယောက်ဖြစ်ဖို့ပျော်ရွှင်စရာကောင်းတဲ့မိသားစုတစ်ခုတည်ဆောက်ဖို့ပြီးတော့ဒီနယ်ပယ်အသီးသီးမှာအောင်မြင်ပြီးတော့ကြီးပွားဖို့အတွက်ကြိုးစားမှုဆိုတဲ့ဟာတွေဟာလောကမှာဒါကိုယ့်ရဲ့ကိုယ်ကျိုးစီးပွားအတွက် personal success ပေါ့နော် personal welfare အတွက်ကြိုးစားအားထုတ်နေတယ်ဆိုတဲ့သဘောသက်ရောက်တယ် but ဒါပေမဲ့နောက်ကဝကြဆက်သွားရှေ့ကပြောတာကိုဒါပေမဲ့အဲ့လိုသဘောသက်ရောက်ပေမဲ့ပေါ့နော်ပြန်ပေါင်းစပ်လိုက် in reality တကယ်မှာတော့အမှန်တော့ in reality တော့ရှေ့မှာတစ်ခါပြောခဲ့ပြီးသားမှတ်တယ်နော်တကယ်တော့လို့ဆိုတဲ့အဓိပ္ပာယ်မှာ in fact as a matter of fact actually လို့စသဖြင့်သုံးလို့ရ indeed ဒီမှာတော့ in reality လို့သုံးထားတယ်တကယ်တော့ attaining such worldly success and prosperity attaining such worldly success and prosperity ဒီမှာ worldly ဆိုလေးပါလာတယ် such အဲ့ဒီလိုဟလာ logi worldly က logi အောင်မြင်မှုကြီးပွားချမ်းသာမှုက does not amount ဆိုတာသူကမပြောပလောက်ဘူး amount ဖြစ်မြောက်မရှိဘူးမပြောပလောက်ဘူးဆိုတဲ့အဓိပ္ပာယ်ပေါ့နော် does not amount to လို့လိုက်မယ်နော် amount to ဖြစ်မြောက်မရှိဘူး one's own ultimate well-being ဆိုလိုတဲ့သဘောကတော့ဒီ ultimate well-being လို့ဆိုတဲ့ဒီနိဗ္ဗာန်ချမ်းသာသဘောမျိုး spiritual success လို့ဆိုအောင်ပေါ့နော် spiritual success လို့ဆိုတဲ့နိဗ္ဗာန်ချမ်းသာမျိုးနဲ့ဒီချမ်းသာနဲ့နှိုင်းယှဉ်လိုက်လို့ရှိရင်အဲ့ဒီလောကီအောင်မြင်မှုကြီးပွားချမ်းသာမှုက does not amount to one's ultimate well-being one's ultimate well-being ဆိုတာကနိဗ္ဗာန်ချမ်းသာကိုအဓိကညွှန်းကျင်တာပေါ့လေအဲ့တော့နိဗ္ဗာန်ချမ်းသာနဲ့နှိုင်းစာကြည့်လိုက်ရင်ဒါမပြောပလောက်ဘူးဖြစ်မြောက်မရှိဘူးမပြောပလောက်အဲ့တော့အဲ့ဒီခါ main က does not amount to နောက်က one's ultimate well-being အဲ့တော့ကိုကျိုးစီးပွားလို့ကိုယ့်ရဲ့အကျိုးစီးပွားအတွက်လုပ်တယ်လို့ဆိုလို့ရပေမဲ့ပေါ့နော် but in reality တကယ်တော့အဲ့ဒီလိုလောကီအောင်မြင်မှုကြီးပွားချမ်းသာမှုကနိဗ္ဗာန်ချမ်းသာဆိုတဲ့ ultimate well-being နဲ့နှိုင်းစာကြည့်လိုက်ရင် does not amount to သိပြီးတော့မပြောပလောက်ပါဘူးဖြစ်မြောက်မရှိဘူးမပြောပလောက်တော့တကယ်ချမ်းသာစစ်မဟုတ်ဘူးလို့ဆိုလိုချင်တာပေါ့လေအဲ့တော့နောက်ဝကျဆက်သွား striving for one's own welfare အဲ့တော့ကိုယ့်ရဲ့ကောင်းကျိုးတကူရေးချမ်းသာအတွက်ဒါကြိုးစားအားထုတ်မှုက may condition ဆိုတာဖြစ်ပေါ်စေတယ်ပေါ့နော် condition ဆိုတာအကြောင်းကိုဖြစ်စေ may condition greater or lesser well-being in the cycle of rebirths in samsara ဆိုတန္တရာဘဝမှာတန္တရာတလျှောက်မှာ in the cycle of rebirth ဆိုမွေးလိုက်သေးလိုက်ဆိုတဲ့တန္တရာဇဝန်းထဲမှာဟုတ်လားကြီးမားတဲ့ချမ်းသာဟုတ်လားရုပ်လျော့သေးငယ်တဲ့ချမ်းသာပေါ့နော်တနည်းပြောတော့ greater or lesser well-being ဆိုတော့ဒီကြီးကျယ်တဲ့ချမ်းသာမျိုးဟုတ်လားမပြောပလောက်တဲ့တာမန်ချမ်းသာမျိုးတွေကိုဖြစ်ပေါ်စေနိုင်ပါတယ် striving for one's own welfare may condition greater or lesser well-being in the circle of rebirths in samsara အဲ့တော့ဖြစ်ပေါ်စေနိုင်တယ်ဖြစ်စေနိုင်တယ် but ဒါပေမဲ့နောက်ဝကြဆက်သွား
Rodimaga Adiga Menga may condition. But this is not the way to overcome old age. Rodimajaro Adiga Menga, this is not the way. Not the way to way now to like it. The way to overcome old age, disease, and death. Rodabimelo D. Degoye Jibo Chanda Bodo, Josa Atomu Myoga is not the way to overcome old age, disease, and death. Ona de Gani Bido, Lumya Po Dwe, Land or Mahopu, Niland or Mahobabu. Ranauka no so a net like the Anyenio, no tatone. She was ja and Yengoma, Tabido is not look, Mabiojin do de, no look, don't like that. Nor the way, man, do free oneself from all forms of suffering. Pero the go ye go by chanda le adwe Josa Atomu Muha, Dandara, what the Shauma, the Jima de chanda, the thing a chanda mugo, people say 9 days, so be me the gerando. This is not the way to overcome old age, disease, and death. The Josa Atumu Myoga, Ona Dega Lumya Lando Mahoba, nor to free oneself from all forms of suffering. Doka Myozonga Nebido, Da Godine Lumya Po Dwe, Nilan Mahoba, Biambido Shiga, not the way to, so Anelama, nor do. So this is not the way to overcome old age, disease, and death, to free oneself from all forms of suffering. Da Alud, Chailaluya, Jama, Tuaro. Now we just the no so a bounce at beta. Erosolude de begado, di lo Josa Atomu Myoha, Ona de Gani Lumya Poya, Nilan, a man hopu, Bido Doka Alongani, go dine Lumya Poya Dwe, Nilan Manle, Mahobabu. Now we just segu, in order to eradicate suffering. In order to so bo yan, say yan look. များယူလေးရှိတယ်အဲ့တော့ပရိယေကတူတလုံးတည်းနဲ့လည်းဖြစ်တယ်ပေါ့နော်ဆိုလိုချင်တာတကယ်လို့ချုံကျင်တပတ်ဆိုဒါမျိုးဆိုရင်တူနဲ့တာဆွဲပစ်လိုက်ရင် order ကြီးကိုဖြုတ်လိုက်လို့ရအဲ့တော့အကျယ်လေးနဲ့ချက်ရှည်အောင်ရေးကျင်တယ်ဆိုရင်တော့ဒါကိုသုံးလို့ရ in order to eradicate suffering in order to verb 1လို့မှတ်ထားပေါ့လေ in order to verb 1အဲ့တော့ဒီမှာကျတော့ in order to eradicate suffering ဆိုတော့ဒုက္ခကိုပယ်တတ်ဖို့ရန်ပေါ့နော် one must practice morality, concentration, and wisdom. အဲ့တော့ဒီဒုက္ခကနေပြီးတော့ဒုက္ခဆိုတဲ့ဒုက္ခကြီးကိုပယ်တတ်ဖို့ရန်အတွက်ဒါပယ်တတ်ခြင်းတဲ့ပုဂ္ဂိုလ်ဟာ must practice morality, concentration, and wisdom. သီလသမာဓိပညာဆိုတဲ့တရားတွေကိုကျင့်သုံးရမယ်အဲ့တော့သီလသမာဓိပညာဆိုတာကဘယ်လိုသဘောတရားရှိတဲ့တရားတွေလဲဆိုရင် to which the pursuit of sensual pleasure provide a hindrance to which the pursuit of pleasures the pursuit of pleasure sensual pleasure ဆိုတာကဒီ sensual pleasures လို့ခေါ်တဲ့ကာမဂုဏ်အာယုန်တွေကိုရှာဖွေမှုသည်ဟုတ်လား proofs သက်သေပြုရှေ့မှာပြောခဲ့ပြီးသားပေါ့နော် a hindrance ဆိုတာဒါအစီပဲဒါအစီဆိုတာကဒီ ultimate being ultimate well being ပေါ့နော် ultimate bliss လို့ခေါ်တဲ့နိဗ္ဗာန်ချမ်းသာကိုသွားမဲ့လမ်းအတွက်ဒါကာမဂုဏ်အာယုန်တွေကိုရှာဖွေမှုခံစားမှုတွေသည်ဒါအတားအဆီးတစ်ခုဖြစ်တယ်ဆိုတာသက်သေပြုပြီးသားဖြစ်တဲ့အတွက်ပေါ့နော် to which the pursuit of sensual pleasure proves a hindrance ဆိုတာနိဝရဏနော်အတားအဆီးတယ်အဲ့တော့အတားအဆီးဖြစ်တယ်ဆိုတာသက်သေပြုပြီးသားဖြစ်တဲ့အတွက်ဒုက္ခကိုပယ်တတ်ဖို့ရန်အတွက်ပယ်တတ်ခြင်းတဲ့ပုဂ္ဂိုလ်ဟာ one must practice morality concentration and wisdom အဲ့တော့သီလသမာဓိပညာတရားတွေကိုကျင့်သုံးရမယ်အားထုတ်ရမယ်ပေါ့နော်တနည်းအားဖြင့်အဲ့ဒါဆိုရင်တော့ဒီပါရာဂရက်ကိုလည်းလောက်ဆိုမြင်လောက်ပါခြုံငုံပြီးတော့အဲ့တော့ပြန်ပြောရရင် indulgent in sensual pleasure does not lead to one's own welfare or well-being. In general, accumulating wealth, establishing a family life,
striving for success and prosperity in this world lead to me working for one's own welfare. But in reality, attaining such worldly success and prosperity does not amount to one's ultimate well-being. Striving for one's own welfare may condition greater or lesser well-being in the circle or rebirth in samsara. But this is not the way to overcome old age, disease, and death, nor to free oneself from all forms of suffering. In order to eradicate suffering, one must practice morality, concentration, and wisdom, to which the pursuit of sensual pleasure proves a hindrance. ကဲဒါဆိုရင်တော့အလိုရလောက်ပါအဲ့တော့ယရဏလင်္ကာရဘက်ကဟိုးနောက်နာကဥစံတော်ဘာသာကြီးဖာစမ်းပါ Important ancestral pleasure does not lead to one's own welfare or well-being. In general, accumulating wealth establish a family life. Striving for success and prosperity in this world, sent to mere working for one's own welfare. But in reality, ancestral worldly success and prosperity does not amount to one's own ultimate well-being. Striving for one's own welfare, many conditions, greater or lesser well-being in the secular rebirth in samsara. But that's not the way to overcome old age, disease, and death. Not to free oneself from all forms of suffering. In order to eradicate suffering, one must practice morality, sila, concentration, samadhi, and wisdom vinya to watch the process sexual pleasure, cross hindrance. Okay, next. Thank you, Venerable Chando Basa. Now the bar, now the yao palo yaware. Who wants to read? The bed of family. Okay, Baba. Indulgence in sexual pleasures does not lead to one's welfare or well-being. In general, accumulating wealth, establishing a family life, striving for success and prosperity in this world seem to me working for one's welfare. But in reality, attaining such worldly success and prosperity does not amount to one's ultimate well-being. Striving for one's welfare may condition greater or lesser well-being in the cycle of rebirth in samsara. But this is not the way to overcome old age, disease, death, or not to free oneself from all forms of suffering. In order to eradicate suffering, one must practice morality, sila, concentration, samadhi, and wisdom, pinya, to which pursuit of sensual pleasure proves a hindrance. Okay, very good. Thank you, Matthew Sender. အဲ့တော့ဒီစကားလုံးလေးမှာတော့ strive လို့မူရင်းရရှိရနော် strive strict လို့မဟုတ် striving လို့ဖြစ် strive တဲ့ပါဗျာ အဲ့တော့ဂျန်နာတွေကတော့အကုန်ကောင်းပါတယ်အဲ့တော့ next paragraph ဆက်သွားမယ် next time တခု worldlings and sensual pleasures worldlings ဆိုတာကတော့ဒါလောကီလို့လည်းပြောလို့ရတယ်ပုထုဇဉ်လို့လည်းတစ်ခါတလေသုံးတာရှိတယ် worldlings ဆိုတော့လောကီနဲ့ sensual pleasure ဆိုတာတော့ရှေ့မှာတွေ့ကြတဲ့အတိုင်းကာမဂုဏ်တရားတွေပေါ့နော်ကာမဂုဏ်တွေ worldlings and sensual pleasures အဲ့တော့တနည်းပြောရင်တော့ပုထုဇဉ်တွေနဲ့သူတို့အထူးသဖြင့်ခံစားတတ်တဲ့ကာမဂုဏ်အာယုန်တွေလို့ဒီလိုလည်းပြောလို့ရအဲ့တော့ခေါင်းစဉ်ကတော့အတိုင်းမှတ်ပေါ့လေနောက်အောက်ကိုဆက်သွား the Sutta says မြတ်စွာဘုရားဟောထားတဲ့ဒေသနာတစ်ခုပေါ့နော် the discourse says ပြောတယ် that one has gone forth from the worldly life should not indulge in sensuous pleasures အဲ့တော့ဆိုလိုတဲ့သဘောက the Sutta ဆိုတော့ဒီနားမှာတော့ရှေ့မှာပြောခဲ့တဲ့အတိုင်းဒီဓမ္မစက္ကဗောဓနာသုတ်တကိုရည်ရွယ်ပြီးတော့ဒါရေးတဲ့သူကရေးထားတယ်လို့မှတ်မယ်ပေါ့ the Sutta says ဒီဓ
Dhammacakka Bodhana Thoka says Pyobare, that one who has gone forth from the worldly life. So the Loki Bomboa, Loki Boa Nibido. Talk Bido, no Nekama has gone forth, Dotwet, Babiza, Yahambude, do de Yaha, should not indulge in sensual pleasures. The Gamago Ayon Dego, Lolon Juju, Kanzamu Mugo, Mabudembu, Makanza Dembu. Da Shima, Bioge Vida, no, though the Dhammacakka Bodhana Dogma, Miasopiaga, Biotabida. Hero. The questions, the Jamalima, therefore, yeah, therefore, Naga Tere Dodima, Goma net, te, Shima Tajin, let therefore Goma look, tell you, no? The Majero Dua, the questions so that make on she there so that go. Pobido Polun Zijin there, the question go, take anything like that, be my therefore got now lay a gullet. That John lo Biogene how you take a attention, or therefore I in labido. Therefore, the question arises doma. Hello, here do ye the emphasize lobido bago she rent in the laser dingin de do it. Duga she doma tata be it. Uma you're the watch at the John Yebi so in subject got the maimeli, subject got the here do pure duga, do go ballin sage in it, takes home a tat. Erago the I go to ရွှေတကုံမကိုးတာလို့ပြောရင် I ဆိုတဲ့ငါသွားတယ်ဆိုတဲ့ဟာကိုသူကပေါ်လွင်စေခြင်းတဲ့အတွက်ထိတ်ဆုံးကနေ I လို့ထားရတယ်ဆိုတဲ့သဘောပေါ့လေ subject ကတကယ်လို့ object ကြီးကို subject နေရာထားတယ်ခံရတဲ့သူဗရဏပြောခြင်းနဲ့ဆိုရင်ဒါဒီ subject verb object ပါတဲ့ရတဲ့ဝကြမျိုးတွေမှာဆိုရင် object ကိုဒါထိတ်တင်လိုက်တဲ့အခါ passive ဝကြလို့ဖြစ်သွားတာအဲ့တော့ဆရာကရိုက်တယ်ဆိုရင် the teacher ဟုတ်လားရိုက်တယ်beats the students ကျောင်းသားတွေကိုဆရာကရိုက်တယ်အဲ့လိုဆိုရင်ရိုက်ခံရတယ်လို့ပေါ်လွင်စေခြင်း the students are beaten လို့ပဲပြောလိုက်မှာ by the teacher ကိုမထည့်တော့အဲ့တော့ yes ရိုက်တဲ့သူကတခြားသူကရိုက်နေတာမဟုတ်ဆရာကရိုက်တယ်လို့ပေါ်စေခြင်းတဲ့အတွက် subject နေရာမှာ the teacher ကိုထားပြီးတော့ရိုးရိုး active ဝကြနဲ့ရေးတယ် passive ဝကြမှာကျတော့ရိုက်ခံရတဲ့သူတွေကိုအဓိကထင်ရှားသိသာစေခြင်းတဲ့အတွက်ရိုက်ခံရတဲ့သူတွေကိုထိတ်ကထားလိုက်တာထားလိုက်တော့ဝကြအနေထားက active ကနေ passive ဖြစ်သွားတယ်ပေါ့နော်အဲ့တော့အဲ့ဒီပုံစံအတိုင်းပဲဝကြတဲ့ကြောင်းရေးပြီးဒါမှမဟုတ် paragraph တစ်ခုတိဆောက်ပြီးပြောပြီးဆိုရင်ဒါအဓိက main ကြတာကိုထိတ်မှာထားလိမ့်ရှိတာအဲ့တော့ဒီခေါင်းဆောင်သဘောတရားအရာအတန်းစီသွားပြီဆိုရင်လည်းဒါအဓိကကြတဲ့သူကအများစုထိတ်ဆုံးကပဲရှိတတ်တယ်ပေါ့နော်အဲ့တော့အဲ့ဒီရဲ့ဥပမာအတိုင်းပဲဒါစာမှာလည်းပဲစကားမှာလည်းပဲအဲ့ဒီသဘောလို့မှတ်ပေါ့လေအဲ့တော့ဒီမှာဆိုရင် therefore ကိုဘာလို့နောက်ထားလဲဆို the question ဒီဟာနဲ့ပတ်သက်ပြီးတော့မေးခွန်းရှိတာကိုပေါ်လွင်စေခြင်းတဲ့အတွက် the question ဆိုတဲ့ဟာကိုထိတ်မှတင်လိုက်တယ်ပေါ့ပြီးမှ therefore ကိုနောက်ကနေလာဒါကြောင့်မို့လို့ the question arises မေးခွန်းကဖြစ်ပေါ်လာတယ်ပေါ်ပေါက်လာတယ်ပေါ့နော်ဘယ်လိုမေးခွန်းလဲဆို whether ordinary worldlings may freely enjoy sensual pleasures အဲ့တော့လောကီဘဝကစွန့်ပြီးတော့ယဟန်ဝတ်တဲ့ပုဂ္ဂိုလ်တွေကဒီကာမဂုဏ်အာယုန်တွေကိုလွန်လွန်ကျူးကျူးမခံစားသင့်ဘူးလို့မြတ်စွာဘုရားကဒါရှေ့မှာပြောထားတဲ့အတွက်မေခွန်းကဟုတ်ပြီအဲ့ဒါဆိုရင်ယဟန်မပြုတဲ့တာမန်ပုဂ္ဂိုလ်တွေဟုတ်လား ordinary worldlings ဆိုတာတာမန်ပုရုဇဉ်ပုဂ္ဂိုလ်တွေကြတော့ may freely enjoy sensual pleasures ဒီကာမဂုဏ်အာယုန်တွေကိုလွတ်လွတ်လပ်လပ်အတားအဆီးမရှိ limit မရှိခံစားလို့ရနိုင်သလားမရနိုင်ဘူးလားဆိုတဲ့မေးခွန်းကဖြစ်ပေါ်လာတယ်အဲ့ဒီသဘောပေါ့နော်အဲ့တော့ရှေ့ကပြောတဲ့စကားကဒီလောကီပေါင်းကိုစွန့်ပြီးတော့ယဟန်ဝတ်တဲ့ပုဂ္ဂိုလ်တွေကဒီကာမဂုဏ်အာယုန်တွေကိုလွန်လွန်ကျူးကျူးမခံစားသင့်ဘူးလို့ပြောလိုက်တဲ့အတွက်နောက်ကမေးစရာမေးခွန်းပေါ်လာတာကတာမန်ဒီလိုယဟန်မပြုတဲ့တာမန်ပုရုဇဉ်ပုဂ္ဂိုလ်တွေအနေနဲ့ဆိုရင်ကောဒီကာမဂုဏ်အာယုန်တွေကိုလွတ်လွတ်လပ်လပ်စိတ်ရှိသလောက်တားဆီးမရှိဟုတ်လား limit မရှိခံစားလို့ရနိုင်မရနိုင်ရနိုင်သလားမရနိုင်ဘူးလားဆိုတဲ့မေးခွန်းကပေါ်ပေါက်လာပါတယ် The question therefore arises whether ordinary worldlings may freely enjoy sensual pleasures
အဲ့တော့ဒါကိုကြည့်လိုက်ခြင်းအပြင်ဒီမှာ ordinary worldling ဆိုပုရုဇဉ်ပုဂ္ဂိုလ်တွေကိုအဓိကရည်ညွှန်းတယ်ပေါ့နော်ဆိုလိုတဲ့သဘောကဒါပုရုဇဉ်တောင်မှဒီယဟန်ပေါင်းဒီဒုက္ခကလွတ်ရာနိဗ္ဗာန်သို့ရောက်အောင်ကျင့်မယ်လို့ကြေညာမထားတဲ့ဟုတ်လားတာမန်ပုဂ္ဂိုလ်တွေလို့ယူလို့ရပုရုဇဉ်တောင်မှအဲ့တော့တာမန်ပုရုဇဉ်ပုဂ္ဂိုလ်တွေနဲ့ကာမဂုဏ်အာယုံများလို့ဒါအကောင်းစဉ်ကိုလည်းပြန်ပြီးတော့အာယုံပြုလိုက်လို့ရအဲ့တော့ဒီမှာဆိုလို့ရှိရင်ဒါနဝကြပြောပြီးသွားပြီဟိုကာမဂုဏ်အာယုံတွေကိုဒီယဟန်ပြုထားတဲ့ပုဂ္ဂိုလ်တယောက်အနေနဲ့ဆိုရင်လုံလုံကျူးကျူးမခံစားသင့်ဘူးလို့ဒါမြတ်စွာဘုရားကရှေ့ပိုင်းမှာပြောတယ်အဲ့ဒီပြောတဲ့အတွက်ကြောင့်မို့လို့ဒါဒီကာမဂုဏ်အာယုံတွေကိုတာမန်ပုရုဇဉ်ပုဂ္ဂိုလ်ယဟန်မို့ထားတဲ့ပုဂ္ဂိုလ်တယောက်အနေနဲ့ဆိုရင်လွတ်လွတ်လပ်လပ်အတိုင်းစားမရှိဒါ limit မရှိခံစားလို့ရနိုင်သလားမရနိုင်ဘူးလားရနိုင်သလားဆိုတဲ့မေးခွန်းကပေါ်ပေါက်လာတယ်အဲ့တော့ဆက်သွားပါတော့မေးခွန်းကတော့ပေါ်လာပြီဟုတ်တယ်ရနိုင်လားမရနိုင် since the gratification or sense desires အဲ့တော့ sense ကဒါကြောင့်လို့ because ဆိုတာနဲ့တူတယ်လေအဲ့ဒါကိုခဏထားပြီးတော့ the gratification or sense desire gratification ဆိုတာ satisfaction ကြည်နှံ့အားရတာမျိုးကို gratification လို့သုံး the gratification or sense desire ဆိုဒီကာမရာဂလို့ခေါ်တဲ့ဒီကာမဆိုတဲ့ဒီခံစားလို့တဲ့စိတ်ရှိနေတယ်ဆိုရင်အဲ့ဒီစိတ်ကဒါကြည်နှံ့တယ်အားရတယ်ဆိုတော့ is a human preoccupation since the gratification or sense desire is a human preoccupation ကာမဂုဏ်အာယုန်တွေကိုသူကခံစားခြင်းနဲ့စိတ်အခံကဒါတာမန်ပုဂ္ဂိုလ်တွေလူသားတွေမှာဒါလွှမ်းမိုးထားပြီးသား preoccupation ဆိုတာကဒီစိတ်ကိုလွှမ်းမိုးထားတဲ့အရာကိုပြောတယ်အဲ့တော့ဒီကာမဂုဏ်အာယုန်တွေကိုခံစားလို့တဲ့စိတ်ကဒါလူသားတွေကိုဒါကြီးစိုးလွှမ်းမိုးထားသည့်အတွက်ကြောင့်လို့ယူရမှာပေါ့နော် since the gratification or sense desire is a human preoccupation လို့အတန်ထွက်မှာနော် occupation ပြီးမှ occupation လို့မလုပ်လိုက်နဲ့ occupation the Buddha emphasized အဲ့တော့အဲ့ဒီလိုဒီကာမဂုဏ်အာယုန်တွေကိုခံစားလို့တဲ့စိတ်ကလူသားတွေရဲ့စိတ်ကိုကြီးစိုးလွှမ်းမိုးထားတဲ့အတွက်ကြောင့်မြတ်စွာဘုရားက emphasized ဦးစားပေးလိုက်တယ် emphasized အသားပေးတယ်ဦးစားပေးတယ်ပေါ့နော် the middle path ဆိုတဲ့မဇ္ဈိမပရိပဒါကိုဒါအသားပေးလိုက်တယ်တအားကြီးတိကလေးအကုန်ဖြတ်လိုက်လို့မရဘူးပေါ့ဆိုလိုချင်တာနည်းနည်းတော့လိုကာမြလောက်တော့ခွင့်ပြုတယ်ဒီတိုင်းကြီးဖြတ်လိုက်လို့လုံးဝမရတဲ့အခြေအနေပေါ့နော် since the gratification of sense desire is a human preoccupation the Buddha emphasized the middle way အလယ်အလတ်လမ်းစဉ်ကိုမြတ်စွာဘုရားကဒါဦးစားပေးလိုက်တယ်လိုက်ဖို့ဒါဦးစားပေးလိုက်တယ် the Buddha emphasized the middle path ရပြီเนาะအဲ့ဒါဆိုလို့ရှိရင်ဒါနှစ်ဝက်ကြပေါင်းထားတဲ့ clause နဲ့ main ပေါ့နောက်တစ်ဝက်ကြဆက်ကူ when one lives amidst worldly surroundings amid ဆိုတာက middle လို့ပြောတာပါပဲ at the middle of worldly surroundings အဲ့တော့ when one lives amidst worldly surroundings ဆိုတော့ဒီလောကီဝန်းကျင်တဲမှာအလယ်မှာ amidst နေထိုင်နေတဲ့အခါပေါ့နော်အဲ့တော့ပုဂ္ဂိုလ်တယောက်ကအဲ့လိုနေထိုင်နေတဲ့အခါမှာ one can enjoy sensual pleasure with wisdom ဉာဏ်နဲ့ရှင်ပြီးတော့အဲ့ဒီကာမဂုဏ်အာယုံကိုခံစားလို့ရတယ်ခံစားတယ်ဆိုတာကလွတ်မသွားဘူးဆိုလိုချင်တာနည်းနည်းအသိဉာဏ်ဦးစီးပြီးတော့ခံစားလို့ရလိုတဲ့လောက်ကိုအသုံးပြုလို့ရဥပမာမီးကိုကသုံးတယ်ဆိုရင်ချက်ပြုတ်ဖို့ဟုတ်လားတခုခုအကျိုးကောင်းကျိုးပြုဖို့အတွက်မီးကိုသုံးရတယ်အဲ့လိုမဟုတ်ရင်လောင်မြိုက်မှုကိုခံရတာဟုတ်လားနေအောင်ချီဆိုလဲဒါသူ့ကိုအသုံးတက်အောင်ကိုအသုံးတက်ရင်ကိုယ့်အတွက်မိတ်ဆွေပဲမသုံးတက်ရင်တော့ဒါသူကရန်သူလိုဖြစ်ဟိုဆုံးလွာပေါက်တယ်ပါဖြစ်တယ်ကဘာကြီးပူနွေးလာတယ်ဆိုပြီးတော့အပြစ်တင်နေတာမရှိပြန်တော့လဲနေမရှိရင်လဲလူတွေဒုက္ခရောက်ဖို့ကပိုများတယ်လေဥပမာအခု social media တွေရှိတယ်
ယဟန်တော်တွေသုံးသင့်လားမသုံးသင့်လားလူငယ်တွေသုံးသင့်လားမသုံးသင့်လားကောင်းကျိုးအတွက်သုံးရင်သူကပို့ပြီးတော့ကောင်းကျိုးကိုဖြစ်စေတာမကောင်းတဲ့အတွက်မကောင်းတဲ့နေရာမှာသွားသုံးမိရင်တော့သူကအစိတ်တောက်တစ်ခုလိုဖြစ်မှာအဲ့တော့ဉာဏ်ဥစည်းပြီးတော့တတိဥစည်းပြီးတော့သုံးနိုင်မသုံးနိုင်ဟန်တယ်လုံးနိုင်မလုံးနိုင်ပုံမှာဒါမူတည်ပြီးတော့ဒါကောင်းကျိုးနဲ့ဆိုးကျိုးပဲဟာကများတယ်လဲလို့ပြောရင်သုံးတဲ့အပေါ်မူတည်တာပဲလေသူကဆိုးကျိုးဖြစ်ပါတယ်မသုံးသင့်ပါဘူးလို့ပြောလို့ရမလားသုံးတယ်ဆိုရင်လည်းကောင်းကျိုးတွေကိုဖြစ်စေတဲ့တစ်ဖက်ကလည်းရှိနေတယ်အဲ့တော့အလေအလတ်လမ်းစဉ်ကတော့ဒါအကောင်းဆုံးအဲ့ဒါကြောင့်မြတ်စွာဘုရားကဒါ the Buddha emphasized the middle path when one lives amidst worldly surroundings ဒီလောကီအတိုင်းဝန်းထဲမှာအတိုင်းဝန်းရဲ့အလယ်မှာနေတဲ့အခါအဲ့ဒီပုဂ္ဂိုလ်က can enjoy sensual pleasure with wisdom ဒီကမိန်က with wisdom ပဲပညာနဲ့ပေါ့နော်ကိုယ့်ရဲ့အသိဉာဏ်နဲ့ဒီကာမဂုဏ်အာယုန်တွေကိုအထိုက်အလျောက်သင့်သလောက်ခံစားနိုင်ပါတယ် but one should avoid habit which lead to craving အရန်ကြီးဆွဲလန်းလန်းကြီးဖြစ်သွားတဲ့အထိအဲ့ဒီလိုမကောင်းတဲ့ habit မျိုးဖြစ်အောင်တော့မလုပ်သင့်ဘူးရှောင်သင့်တယ်ပေါ့နော် but one should avoid habit which lead to craving အဲ့တော့တဏှာနဲ့ဥပါဒံနဲ့ရက်မရလောက်အောင်ဆွဲလန်းသွားတယ်ဆိုတဲ့အခြေအနေမျိုးမရောက်အောင်ကိုတော့သူကဒါသတိထားတဲ့နဲ့ရှောင်ကျဉ်တဲ့နဲ့ပေါ့နော် one should avoid habit which lead to craving အဲ့တော့ဆွဲလန်းလောက်တဲ့အခြေအနေမျိုးအမှုအကျင့်ဘက်ရောက်မသွားအောင်အဲ့ဒီအမှုအကျင့်ကိုတော့ရှောင်တဲ့နဲ့ဥပမာဒီ line 3နဲ့ပါ3နဲ့ဆိုအချိန် limit လေးနဲ့သုံးရမယ်ရှေ့မှာပြောခဲ့သလိုကိုအတိုင်းတာကိုသိရမှာပေါ့နော်ဒါကြီးပဲလုပ်ပြီးတော့ကိုလုပ်ရမယ့်ဗราဏအလုပ်တွေတခုမှမလုပ်ဖြစ်ဘူးဆိုရင်ဒါမဖြစ်သင့်ဘူးအဲ့ဒီအတွက်ဒါဉာဏ်ရှိသင့်တယ်တတိရှိသင့်တယ်ရပြီနော် when one lives amidst worldly surrounding one can enjoy sensual pleasure with wisdom but one should avoid habit which lead to craving နောက်တစ်ဝက်ကြတော့ the householder ဆိုအလွယ်ပြောရင်ပါဠိနဲ့ရှင်ရင်ဂဟပတိပဲအိမ်ရဲ့ရှင်သခင်အိမ်တောင်ဦးစီးပေါ့နော်အဲ့ဒါတော့ရှေ့ကနေတင်ပြောထားတာပေါ့တာမန်တခြားအိမ်တောင်ဦးစီးမဟုတ်တဲ့သူတွေလည်းဒီထဲမှာကျုံးဝင်တယ်လို့နားလည်ပေါ့နော် the householder whose practice who ဆိုတာကပိုင်ဆိုင်သောရှိသောလို့အဓိပ္ပာယ်ပြန် whose practice ဆိုအကျင့်ရှိသော whose practice is serious တော့ဒီမှာဒီအထိသွားမှာပေါ့နော် that's householder whose practice is serious ဆိုတာတကယ်ကိုအတန့်ဟုတ်လားတည်တန့် serious ဖြစ်တယ်တည်တန့်အကျင့်ရှိသောဒီအိမ်တောင်ဦးစီးသည်ဒါမှမဟုတ်ပုဂ္ဂိုလ်သည်ပေါ့နော် the householder whose practice is serious တကယ်ကိုလေးနက်ပေါ့တစ်ဖက်ကကြည့်ရင်တည်တန့်ဆိုတာလေးနက်ကိုပြောတာပဲ serious ဆိုလေးနက်တည်ကြည်တယ်အဲ့တော့လေးနက်တဲ့အကျင့်ကိုကျင့်ခြင်းရှိတဲ့ပုဂ္ဂိုလ်ဟာအိမ်တောင်ဦးစီးဟာဂဟပတိဟာ should try ကြိုးစားတဲ့ to rein in and diminish to rein in ဆိုတာဒီမြင်းတွေကိုဇက်ကျိုးကင်တယ်လို့ပေါ့နော် rein in တခုခုမှသူကထိမ့်ချုပ်ထားတယ်ဇက်ကျိုးလွတ်လိုက်ရင်ပြေးချင်ရပြေးဥတီရမဲ့သွားအဲ့တော့ should try to rein ဆိုတာကဇက်ကျိုးထိမ့်တာ to rein in အဲ့တော့ဇက်ကျိုးထိမ့်ဖို့ကြိုးစားတဲ့တယ်တနည်းပြောတော့ဇက်ကျိုးထိမ့်တဲ့တယ်ပေါ့နော် to rein in and diminish his or her desire diminish ဆိုတာကသူက short အဲ့တော့အလျှော့အတင်းလို့ပြောလို့ရပါတော့ to rein in ဆိုတာကမြင်းကိုစီးတဲ့အခါပြေးစေခြင်းရင်ဘာလုပ်ရအောင်မြင်းကိုပို့ပြီးတော့ပြေးစေခြင်းမြင်းပြေးစေခြင်းဆွဲရတာလားလျော့ရတာဆွဲရတာ所以要多少钱？ဆွဲရပါ ပြေးတာမဟုတ်ဘူးလား所以要多少？ ပြေးတာပါ ဆွဲတာကပြိုင်တူဆွဲတာနဲ့တစ်ဖက်ထဲဆွဲတာနဲ့မတူဘူးเนาะမြင်းစီးတာလည်းသိချလေ့လာကြည့်就上回来要多少么？ သူကဒီလိုနှစ်ဖက်ဆွဲနေရင်ပြေးတာတကုတ်ရက်ချေခြင်းလို့ဆွဲရင်အဲ့ဒါပို့ဆိုးမပြေးတစ်ဖက်ထဲဇက်ကလေးဆွဲလဲလိုက်မှသူကရက်သွားတယ်အဲ့တော့
သူကအလျှော့အတင်းပေါ့နော်နည်းနည်းဒီအပြေးတအားကြီးမပြေးစေခြင်းရင်နည်းနည်းသူကလျှော့ပေးရပြေးစေခြင်းရင်ဆွဲပေးရအဲ့မှာသူကတော့နည်းနည်းတော့သူကတော့တိတဲ့လောက်ပြောတာတကယ်အတိအကျတော့ဖြစ်ချင်မှဖြစ်မယ်အဲ့တော့တကယ်အတိအကျသိခြင်းမြင်းစည်းတဲ့နီးစနစ်ကိုလေ့လာကြည့်လိုက်အဲ့တော့ဘယ်လိုရှိလဲဆိုတော့ကိုတိတဲ့လောက်ကတော့ခုနကလိုပဲအဲ့တော့ဒဲဆွဲရင်ဒီကုံဆွဲရင်သူကမြင်းကပြေးတာမော့ပြီးတော့ဒီကုံပြေးရအဲ့တော့တစ်ဖက်တည်းဆွဲလဲလိုက်မှသူကရက်သွားဟိုရက်စေခြင်းရင်နည်းနည်းလေးရှော့ပေးရသူအထာတော့ရှိတာပေါ့လေကိုလည်းအလုံးစုံတော့မသိပါဘူးအဲ့တော့အဲ့ဒီအကျဉ်းမြင်းလေးသိတာကိုပြောတယ်အဲ့တော့တေချာခြင်းရင်တော့အဲ့ဒါလေ့လာကြည့်လိုက်ပေါ့မြင်းကိုဘယ်လိုထိန်းချောင်းပြီးတော့စီးရတယ်လဲအဲ့တော့ဒီမှာအဓိကမှတ်ဖို့ကတော့ဒါ trying to rein in and diminish ဆိုတာက short အဲ့တော့ဆွဲမယ် short မယ်ဆွဲတဲ့အချိန်ဆွဲမယ် short တဲ့အချိန် short မယ်ပြေးစေခြင်းရင်ဆွဲမလား short မလားဒါကတော့ခုနပြောသလိုပြန်သေးကြအောင်လေ့လာကြည့်လားကိုသိတဲ့လောက်ဆိုရင်တော့ပြေးစေခြင်းရင်ဆွဲရနည်းနည်းဟိုဖြစ်ခြင်းရင် short ပေးရတယ်သူ့အထာလေးတော့ရှိမှာပေါ့အဲ့တော့မြင်းရတော့ဒါရေပုံရပြောတယ်ဒီကောင်နဲ့ဒီကောင်ရဲ့အထာလည်းမတူတတ်ဘူးအဲ့တော့ကိုမြင်းကိုစိုင်းစကိုင်းရောက်ဆိုကိုမြင်းကိုတော့ကိုသိရကိုစည်းတဲ့မြင်းကအထီလာအမလားပွဲဖို့လို့ကိုဖန်ဆင်းတဲ့မြင်းဟာအထီလာအမလားပေါ့နော်အရင်ကရေစရာမဂဇင်းနဲ့ဖတ်ဖူးတဲ့ဘိန်းစားနဲ့ဒီရုပ်ကစိုးနဲ့ကြီးလို့ဘိန်းစားကတစ်ပင်တပင်အောင်တော့ပြီးတော့ဘိန်းရှူတယ်အငွေ့ရအပေါ်တက်တော့အပေါ်ကတစ်ပင်ပေါ်ကရုပ်ကစိုးကြီးကဘိန်းဆွဲသွားရောနောက်ကြဟိုကောင်ကြီးကပြက်တယ်လဲငတ်တယ်လဲဆိုတော့တရချလာရှူလိုက်မရှူလိုက်အပေါ်ကရုပ်ကစိုးနဲ့ကြီးကဘိန်းကဇောရနေပြီဟိုကောင်ကြီးစောင့်နေဟိုကောင်ကြီးကပေါ်ကျင်တဲ့အခါမှာပေါ်လာနောက်မနေနိုင်တော့မေးရတာမင်းအရင်ရက်ကဘာလို့မလာလဲလာတဲ့နေ့ကျုပ်ပတ်စံမရှိလို့အဲ့ဒါဆိုရင်ငါမှာရွှေအိုးတွေရှိတယ်ဆိုပြီးတော့နည်းနည်းထုတ်ပေးရနောက်ကုံမလေးရော့နှစ်ယောက်သားအောက်ကဘိန်းစားရှူတက်လာတဲ့အငွေနတ်ကြီးရရှူနောက်ဆုံးတော့ရှိသမျှကုံတော့ကြံရမရဘာလို့တုံးဆိုမြင်းပြိုင်ပွဲမှာရုပ်ကစိုးကမြင်းဖန်ဆင်းဘိန်းစားကတက်စီးပြီးတော့မြင်းပြိုင်မယ်ပေါ့အဲ့ဒါနဲ့တန်းစီတဲ့ထဲမှာတန်းစီပြီးတော့ရက်နေတဲ့အချိန်မြင်းကတားမလွတ်ရသေးဘူးကျန်တဲ့မြင်းတွေကရုပ်ကစိုးဖန်ဆင်းတဲ့မြင်းကြီးကိုသကုံဝိုင်းလိုက်လို့မနဲ့လွတ်အောင်ပြေးခဲ့ရတယ်ဆိုအဲ့တော့ဘာလို့အဲ့လိုလိုက်တုံးဆိုပြန်စဉ်းစားကြည့်မှသူတို့ချင်းဟောဟဲနဲ့တစ်ပင်ပြန်ရောက်ဘာလို့လိုက်တာတုံးဆိုရုပ်ကစိုးဖန်ဆင်းလိုက်တဲ့မြင်းကမြင်းမအချောကြီးဖြစ်နေပြိုင်ပွဲကမြင်းတီးတွေကြီးပဲပြိုင်နေအဲ့မှာမြင်းမချောကြီးဖြစ်နေတော့ကျန်တဲ့မြင်းတွေကဝိုင်းလိုက်လို့လွတ်အောင်မနဲ့ပြေးခဲ့ရအဲ့တော့ကိုဖန်ဆင်းတဲ့မြင်းအထီးမမှန်တော့ပွဲဖို့လို့တယ်ပေါ့နော်အဲ့တော့ကိုယ်စိတ်နဲ့တူတဲ့မြင်းကိုထိန်းချောင်းဖို့ဆိုရင်ဘယ်လိုအထာရှိလဲအဲ့တော့ပြင်းတတ်တဲ့သဘောရှိရင်လည်းမပြင်းအောင်ထိန်းချောင်းပေးဖို့လိုမယ်ဟုတ်လားတော်ရင်လည်းတော်တယ်လို့ဘယ်လိုဆက်ပြီးတော့ဒါကိုကျင့်သုံးသင့်တယ်စသည်ပေါ့နော်အဲ့တော့ချက်တွေးလိုက်ပေါ့ချက်မြင်လိုက်ပေါ့အဲ့တော့အဓိကကတော့ဒါကိုစီးတဲ့မြင်းအထီးမှမှန်လို့ရှေ့ကပြောတာပေါ့ပြောနေကြရတော့အဲ့တော့အဲ့ရေစရာမဂဇင်းထဲမှာဖတ်ဖူးတာလေးကတော့ကိုဖန်ဆင်းလိုက်တဲ့မြင်းထီးမှမှန်ကွဲဖို့လိုတယ်အဲ့တော့ကိုစီးတဲ့မြင်းရဲ့အခြေအနေကိုသိရမယ်ပေါ့ပြန်ချုံရရင်အဲ့တော့ short ဖို့လိုရင် short ပေးရမယ်တင်းဖို့လိုရင်တင်းပေးရမယ်အဲ့လိုမျိုးကိုယ်စိတ်ကိုလည်းကိုသိရမယ်ကိုယ်စိတ်ကိုမြင်းလို့သဘောထားကြည့်လိုက်အဲ့တော့ထားပါတော့ဒီမှာဆိုရင်တကယ်ကိုလေးလေးနက်နက်ကျင့်တဲ့ပုဂ္ဂိုလ်ဟာ should try to rein in and diminish his or her desires ဒီမှာ his or her desires ဆိုတာသူ့ရဲ့စိတ်ဆန္ဒသဘောကိုပြောတာပေါ့နော်ဒါစိတ်ဆန္ဒကိုဒါမြင်းနဲ့နှိုင်းရှင်ပြီးတော့နားလည်လိုက်ပေါ့ကြည့်လိုက် and observe that moral precept to abstain from make use of senses ကာမေစုမိစ္ဆာจาရအဲ့တော့ကာမေစုဆိုတဲ့ထဲမှာကာမမှာဒီ sexual ဆိုတဲ့သဘောတည်းမကဘဲနဲ့ sense ဆိုတဲ့ဟာကိုဒီမှာသတိပြုရတချို့အများစုက sexual ဆိုပြီးတော့ပဲအဓိကဘာသာပြန်ယူတယ်တကယ်တမ်းတော့ sensual လို့ယူရမှာဒီ sensual နဲ့ sexual နဲ့မတူဘူးเนาะတချို့က sex ဆိုတာနဲ့ပေါင်းတဲ့ဟာအဲ့ဒါတခုတည်းကိုဆိုလိုတာမဟုတ်ဒီမြင်တဲ့အစင်းတို့အတန်တို့အနှံ့တို့အကုန်လုံးအကျုံးဝင်ထိတွေ့တယ်မကဘူးပေါ့လေအဲ့တော့အဲ့ဒီဟာတွေနဲ့ပတ်သက်ပြီးတော့ဒါ misuse ဆိုတော့အလွဲသုံးစားပြုမိတာမျိုးကိုဆိုလို့အဲ့တော့ဒီကာမဂုဏ်အာယုန်တွေကိုမှန်ကန်နီးလန်းမှန်နဲ့လိုသလောက်လေးသုံးဖို့တော့မြတ်စွာဘုရားကဒါခွင့်ပြုတယ်ဆိုတဲ့သဘောအဲ့ဒါကိုလွန်ကျူးဒီအလွဲသုံးစားလုံးမိတဲ့လိုတာတဲ့ပို့ပြီးတော့လဲ
မသုံးသင့်ဘူးအဲ့တော့မြင်းရဲ့ဇက်ကျိုးကိုထိန်းကျောင်းတယ်လို့ပေါ့နော် short သင့် short တင်းသင့်တင်းကိုယ့်ရဲ့စိတ်ဆန္ဒကိုလည်းကိုထိန်းကျောင်းတတ်အဲ့တော့ကျောင်းသားတယောက်ဆိုလဲခုနပြောခဲ့တယ်လို့ဂိမ်းဆော့ခြင်းအောင်တော့အချိန်ကန့်သက်လေးနဲ့စိတ်ကြည်နက်ယုံလေးခဏဆော့မယ်ပြီးရင်စာပြန်လုပ်မယ်စသဖြင့်ပေါ့နော်အဲ့လိုထိန်းကျောင်းတတ်ကဲအဲ့တော့ပေါင်းလိုက်တော့အဲ့လိုပဲနားလည်လိုက်ပေါ့လေအဲ့တော့ပြန်ပြီးတော့ပြောမယ် worldlings and sensual pleasures. The Sutta said that one who has gone forth from the worldly life should not indulge in sensual pleasures. The question therefore arises whether ordinary worldlings may freely enjoy sensual pleasures. Since the gratification of sense desire is a human preoccupation, the Buddha emphasized the middle path. When one lives amidst worldly surroundings, one can enjoy sensual pleasure with wisdom, but one should avoid habits which lead to craving. The householder whose practice is serious should try to rein in and diminish his or her desires, and observe that moral precept to abstain from misuse of senses. Kamesu mecha jara. အဲ့တော့ဒါလေးခုန emphasize လုပ်မပြောလဲရ abstain ဆိုတာကရှောင်ကျဉ်တာပေါ့နော်ဝေရမဏိဆိုတဲ့သဘောပေါ့ abstain ချို့လဲ restrain လို့သုံးတာရှိတယ် RESTRAI restrain ရှောင်တာ restrain စောစောတုန်းက avoid ဆိုတာလေးလည်းတစ်ခုတွေ့ခဲ့တယ်ဒီမှာ avoid abstain restrain ဒါအတူတူပဲ meaning အဓိပ္ပာယ်အရတူတယ်စကားလုံးလေးတွေဩဟာရလေးတွေ꿰တယ်ပေါ့နော်ပေါင်းပြီးတော့မှတ်ထားရင်အသုံးတဲ့လေကဲအဲ့ဒါဆိုရင်တော့ဒီဟာကိုဖတ်လို့ရလောက်ပါပြီအဲ့တော့ဒီရောတို့ကျောင်းဘက်ကဦးကျန်တဂျောတိဖတ်ပါဦး The Sutta says that one who has gone forth from the worldly life should not indulge in sensual pleasure. The question, therefore, rises whether ordinary walling freely enjoys sensual pleasure, since the gratification of the sense self is a human preoccupation. The Buddha emphasized the middle path. When one lives amid worldly surroundings, one can enjoy sensual pleasure with wisdom, but one should avoid habits which lead to craving. The householder whose practice is serious should try to rein in and diminish his or her desire and observe that moral precepts to abstain from misuse of the senses. Okay very good thank you အဲ့တော့နောက်တစ်ယောက်ဖတ်လို့ရပါတယ်အပြင်ဘက်ကဘယ်သူဖတ်မလဲ တပည့်တော်ဖတ်ပါမယ်ဖေရ Okay ဖတ်ပါ Worldling and sensual pleasures. That said, the Sutta says the one who had gone forth from the worldly life should not indulge in sensual pleasure. The question, therefore, arises whether ordinary worldling arises whether ordinary worldling may freely enjoy sensual pleasures, since the gratification of sense desire is human preoccupation. The Buddha emphasized the middle path. When one lives amid worldly surroundings, one can enjoy sensual pleasures with wisdom, but one should avoid habits which lead to craving. The householder whose practice is serious should try to rein in and diminish his or her desire, and observe the path moral precepts to abstain for misuse of the sense. Abstain from misuse of the senses.
Okay. Good. Okay, thank you. Sujana. Now test set next time to set modification. Kama Sukhan Lika New Yoga Nebadelu, Dan Piopi, a good now self mortification. Adakilamata, no? Pientan Lombianle, a Jew Mapisebu Sudago, da Dudia, a son in it, Miasopiaga Hore, self mortification. Devotion to self mortification. Rokoko Nyenze Muma, the other nebono, the Nibio, Nimio de Ludo, Duashi, the devotion. Devotion to, Naga to light, devotion to something. The cuckoo ma nimyo biro load, Saucha biro load lo le bioloya. Aro counter bet ma devotion she that the luma counter bet ma le, devotion she that. Aro devotion to set modification, di majaro, Coco go nyinzere bet ma side dwara, arago, devotion to set modification is pibare. Aro Coco go nyinze mugo, po biro nimyo side da the is pide. The opposite of sensual indulgence. Sensual indulgence or Gamagong Ayongo, the Lono Juju Kanza, Jin Ye, Sanjin Pepsi. A son of Pagada, who take detail sheet as a Dia Gamazukan Liga solution, the Baga, Adagila Matanu Yoga. Dibago Kanza Loyenle, a Juma Pisi the Lu. Dibago, Yenze Lon Doyenle, a Juma Pisi, Raja, mirror path, mirror ways of it all. The Mios Biaga, Majima, Baribara, so be the horror. No? Eddie, a son Napeco, Mayausi be, a lay a Latin tane, Chengi biro, the Boama, Tien Dones, so ye. Neighbor Yapo the Kudem ho, go Boa, the Yetibo, Almianbo, a drop bear so yenle. The Mizima Baribara so the lensing ha Gongjugo Pisi. So allo the as soon as Pego Yao Duame so yen do be son be Yao Yao Gongjugo they Pisi da Mashila. Pero a le lanego a doda bono go poago Lanjang Tuabi so yen lebe. Pero go sajet de go ye chinico diame go miengo go diame so the bob. Pero go panzin de mien go by saint de mien. ဖန်ဆင်းတာပဲဖြစ်ဖြစ်ပိုင်တာပဲဖြစ်ဖြစ်အဲ့တော့ကိုမြင်းကိုသိငါမြင်းငါဆိုင်စကိုင်းရောက်ရောက်ဆိုတာလို့ရောက်ချင်ရရောက်လို့ဆိုင်လို့မရဘူးဇက်ကျိုးလေးတော့တရိယာပေါ့လေအဲ့တော့ထားပါတော့ဒီမှာဆိုရင်ဒီကိုညင်းဆဲမှုမှာဒါအားဆိုင်နှိမ့်မြုပ်တာဒီဒါတကယ်ကိုကာမဂုဏ်အာယုန်တွေကိုလွတ်ပြီးတော့ဒါလွန်ကျူးစွာခံစားမှုရဲ့ဆန့်ကျင်ဘက်ဖြစ်တယ်အဲ့တော့ခံစားတာမကောင်းမှုဆိုပြီးအတင်းညင်းဆဲပြန်ရင်လည်းအဆင်မပြေဘူးပေါ့ now I just said that it is a form of set torture practice under the belief. You like body. It sort set modification. The nibio in a devotion to set modification you must so you lo yet. It is a form of set torture. Go nyinze move. Go nyinze move so that below bones and less practiced under the belief that leisure living causes attachment to sensual pleasures. အဲ့တော့ကာမဂုဏ်အာယုံကိုခံစားပြီးတော့ဟောလားဇိမ်ခံပြီးတော့နေတဲ့နေထိုင်မှုမျိုးက causes attachment to sensual pleasure ဆိုကာမဂုဏ်တရားတွေကိုဒါဆွဲလန်းစေတတ်တယ်ဆိုတဲ့ယုံကြည်မှုနဲ့ကျင့်သုံးတဲ့ဒါကိုညှင်းဆဲမှုပုံစံမျိုးဖြစ်ပါတယ်အဲ့ဒီကိုပြန်သွားပါတော့ it is a form of self torture practice ဆိုကျင့်သုံးအပ်တော်လို့သူကနောက်ကနေရှေ့ကိုပြန်အထူးပြုမှာ a form of self torture ဆိုတာကိုဒီနောက်က practiced ကျင့်သုံးအပ်တော်လာ under the belief ယုံကြည်မှုနဲ့ယုံကြည်မှုအောက်မှာလို့တရထသဘောကြီးမယူဘဲနဲ့ပေါ့နော်အဲ့ဒီတော့ယုံကြည်မှုနဲ့ကျင့်သုံးအပ်တော်လို့ယူလိုက်ပေါ့နော်ကျင့်သုံးအပ်တဲ့အဲ့တော့ယုံကြည်မှုကဘယ်လိုယုံကြည်မှုလဲဆိုရင် that leisure living ဆိုတော့စိန်ကြတဲ့နေထိုင်မှုမျိုးကာမဂုဏ်အာယုံကိုလွန်ကျူးခံစားပြီးနေတဲ့နေထိုင်မှုမျိုးက causes attachment to sensual pleasures ဒီကာမဂုဏ်အာယုံတွေကိုစွဲလန်းမှုကိုဖြစ်ပေါ်စေတယ်ဆိုတဲ့တဲ့ယုံကြည်မှုနဲ့ကျင့်သုံးအပ်သောဟုတ်လားတစ်ဖက်က
ယုံကြည်မှုနဲ့ကျင့်တာဒီညှင်းဆဲတဲ့အကျင့်ကိုကျင့်တယ်ပေါ့ A form of self torture ကိုညှင်းဆဲတဲ့ပုံစံမျိုးဖြစ်ပါတယ်နောက်တစ်ချက်ကခုနကဒီယုံကြည်မှုဆိုတဲ့နေရာမှာသူကနှစ်ချက်သွားပြထားပါနော်ပရမတ်တစ်ချက်က that luxurious living causes attachment to sensual pleasures and that only extreme austerity could lead to eternal peace အဲ့တော့နှစ်ဖက်ညက်နားလဲပေါ့နော်အဲ့မှာ that ကဒီယုံကြည်မှုကဘယ်လိုယုံကြည်မှုလဲဆိုရင်ဒီဇိမ်ခံတဲ့နေထိုင်မှုမျိုးလို့ဆိုတဲ့ကာမဂုဏ်အာယုန်တွေကိုခံစားတဲ့ခံစားမှုပြီးတော့နေတဲ့နေထိုင်မှုမျိုးဟာအဲ့ဒီကာမဂုဏ်အာယုန်တွေကိုဆွဲလန်းစေတတ်တယ်အဲ့ဒီလိုယုံနာတစ်ချက်ပြီးတော့ and the only extreme austerity ဒီအစွန်းရောက်တဲ့ကိုညှင်းဆဲတဲ့အကျင့်ကသာလည်းရင် could lead to eternal peace ထာဝရငြိမ်းချမ်းမှုဆိုတဲ့ငြိမ်းချမ်းမှုမျိုးချမ်းသာမှုမျိုးကိုဒီအစွန်းရောက်တဲ့ဒီညှင်းဆဲတဲ့အကျင့်ကသာပို့ဆောင်ပေးနိုင်တယ်လို့ဟုတ်လားအဲ့မှာယုံကြည်မှုနဲ့ကျင့်သုံးအပ်တဲ့ကိုညှင်းဆဲမှုပုံစံမျိုးသာဖြစ်ပါတယ်ပေါ့နော်နောက်ဆုံးကိုပြန်သွားပေါင်း it is a form of self torture ဒါကတစ်ချက်အဲ့ဒါကိုအထူးပြုလိုက်တာက practiced under the belief ဟုတ်လားအဲ့ဒီယုံကြည်မှုနဲ့ကျင့်သုံးအပ်တော့အဲ့တော့အဲ့ဒီယုံကြည်မှုကိုထပ်ပြီးတော့ဖွင့်လိုက်တာကthat luxurious living causes attachment to sensual pleasures and there only extreme austerity could lead to eternal peace အဲ့တော့အဲ့လိုလေးဝါကြကိုစိတ်ဖြာပြီးတော့သိလိုက်ရင်ဒါနားလည်ပါအဲ့တော့ပရမတ်က it is a form of self torture အဲ့ဒီဟာကိုမှထပ်ပြီးတော့ဒီအထူးပြုလိုက်တာက practiced under the belief အဲ့ belief ကိုမှဆက်ပြီးတော့ထပ်ဖွင့်တာက that luxurious living causes attachment to sensual pleasures and that only extreme austerity could lead to eternal peace အဲ့တော့နောက်ကနေပြန်သွားပေါင်းလိုက်ပါနော်အဲ့တော့အဲ့ဒီလိုကိုညှင်းဆဲမှုကိုဒါနှစ်မြုပ်ပြီးတော့အားထုတ်တဲ့အကျင့်မျိုးဆိုတာဟာဟုတ်လားဒီစိန်ကြတဲ့နေထိုင်မှုမျိုးကာမဂုဏ်အာယုန်တွေကိုခံစားပြီးတဲ့နေထိုင်မှုပုံစံကကာမဂုဏ်အာယုန်တွေကိုဆွဲလန်းတတ်တယ်ပြီးတော့အစွန်းရောက်စွာညှင်းဆဲတဲ့အကျင့်ကသာလည်းရင်ထာဝရငြိမ်းချမ်းမှုကိုပေးတယ်ဖြစ်ပေါ်စေတယ်လို့ယုံကြည်မှုနဲ့ကျင့်သုံးအပ်တဲ့ပြီးတော့ဒီကိုညှင်းဆဲတဲ့အကျင့်ပုံစံမျိုးဖြစ်ပါတယ်အဲ့ဒီမှာပြန်သွားဆုံးပေါ့နော်အဲ့ဒါဆိုရင်အဲ့ဒီဟာလေးနားလည်လောက်နောက်တစ်ဝက်ကျဆက်သွားမယ် some of the practices တချို့အကျင့်တွေပေါ့နော် some of the practices ဆိုတော့တချို့အကျင့်တွေကတချို့အကျင့်တွေ performed by extreme ascetics performed ဆိုတာကပြုလုပ်အပ်တဲ့ကျင့်သုံးအပ်တဲ့ဆိုတဲ့အဓိပ္ပာယ်ပါပဲ performed ပြုအပ်တဲ့ကျင့်အပ်တဲ့ by extreme ascetics ဆိုတော့ဒီအစွန်းရောက်စွာကျင့်တဲ့ယသိယဟန်တွေ ascetics အဲ့တော့အဲ့ဒီအစွန်းရောက်စွာကျင့်တဲ့ယသိယဟန်တွေကျင့်သုံးအပ်တဲ့ပြုလုပ်အပ်တဲ့တချို့သောအကျင့်တွေက included ပါတယ် denial of food and clothing included ပါဝင်ပါတယ်ပေါ့နော်အဲ့တော့ရှေ့က some of the practices performed by extreme ascetics ဒါက subject ပေါ့ပြီးမှကရိယာက included ပါတယ်ဘာတွေလဲဆိုရင် denial of food and clothing ဒီအစားအသောက်အဝတ်အထည်တွေကိုပယ်တာမသုံးဆောင်မဲနဲ့ပေါ့နော် now immersion of frigid water during cold weather immersion ဆိုတာကသူကစိန်နာနှစ်တာလို့ခေါ်တယ် immerse ရှေ့မှာတော့သတိပြုမိခဲ့သလားမသိဘူးဒီတို့မက္ခင်၈ပါးကိုဒီ translate လုပ်ပြီးတော့ပြောသွားတော့စမ္မာဒိဋ္ဌိကို right immersion လို့သုံးအဲ့တော့ရေထဲမှာလဲလူစိန်ရင်စိန်တယ်လို့သုံးတယ်နှစ်တယ်စိန်တယ်ပေါ့နော်အဲ့တော့အာယုံတစ်ခုတည်းပေါ်မှာစိတ်ကိုနှစ်ထားတာမျိုးကိုလဲဒါအဲ့ဒီလိုတင်စားပြီးတော့သုံးလိုက်တာ immersion ဆိုပြီးတော့အဲ့တော့ဒီမှာကတော့သူကဒီ immersion in rigid ဆို rigid ဆိုတာ very cold ပဲ rigid ကတလုံးနဲ့ပြောရင် frigidဆိုတာ very cold အင်မတန်အေးခဲတဲ့ water
Kero, Yanni Makewali, eat a year will say. You guess it. Imagine in frigid water during cold weather. During cold weather, so sound ya the mule, no? Imadan, eat a yadi uruma. Imadan, eat a yirema, Saint Jim. The Eastern practices, so some of the practices performed by Eastern ascetics. The some yaks or gender, yet they hand a gender, a true agenda, soda, include body, the denial of food and clothing. The sa dog go longwa, masara, or la shang, longwa shang like that, nelly we sarado, the body. Now the check immersion in frigid water during cold weather. And when I eat a yadi uru dodwema, the e kere alone eat it, ye them are saying it. အဲ့တော့အဲ့ဒီလိုစိတ်ရင်သူကကိလေသာတွေအလိုလိုပျောက်သွားမယ်လို့သူကယုံကြည်တာပေါ့နော်အဲ့ဒီယုံကြည်ခြင်းနဲ့ဒါလောက်ကြအဲ့တော့အေးရင်လည်းအင်မတန်အေးတဲ့ရေတဲ့စိမ့်လိုက်တယ်တခါ and in hot weather အင်မတန်ပူတဲ့ရာသီဥတုမှာ exposure to the sun or standing near burning fires အဲ့တော့နေလန်းတာတခုမီးလုံတာတခုပေါ့တနည်းပြောရင်တော့မီးကင်တယ်လို့တောင်ပြောလို့ရမီးလုံတယ်ဆိုရတယ်လုံတာကချမ်းလို့အချမ်းပြောက်အောင်လုံတာဒါကြတော့တက်တက်ကိုကင်တာဟလာကိလေသာတွေထကြွနေလို့ပူအောင်ကင်ပေးလိုက်တာလူကိုနှိပ်စက်ပေးလိုက်အဲ့ကြတော့ဒါကိလေသာမလာတော့ဘူးဆိုတဲ့သဘောအဲ့တော့ပူတဲ့ရာသီဥတုမှာလည်း exposure to the sun ဆိုတော့နေရောင်ခံတာနေလန်းတာပေါ့ဒီနေ့ပြောတော့နေဘူးကြဲကြဲကြီးထဲမှာဒါအဲ့ဒီထဲမှာရက်နေမယ်ဟုတ်လားအဲ့ဒါဆိုရင်သူကနေကြီးကိုမော့ကြီးရက်နေအဲ့ဒါဆိုညင်းစတဲ့အကျင့်နဲ့ပါနောက်တစ်ခုက standing near burning fires လောင်ကျွမ်းနေတဲ့မီးပေါ့နော်တနည်းပြောတော့မီးဘိုဘေးမှာအမတန်ပူတဲ့မီးဘိုမီးတောက်ကြီးဘေးမှာရက်နေမယ်ထိုင်နေမယ်စသဖြင့်ပေါ့အဲ့တော့အကျုံးဝင်ပါတယ် standing နဲ့မကောက် sitting လည်းဖြစ်ကောင်းဖြစ်နိုင်တယ်အဲ့တော့အဲ့ဒီလိုအကျင့်တွေဒါပါပါတယ်ပေါ့ဒီအစွန်းရောက်တဲ့ရသေးရဟန်းတွေကျင့်တဲ့ဒီချို့အကျင့်တွေဆိုတာဒါမျိုးအကျင့်တွေလို့ဒါဥပမာထုတ်ပြအဲ့တော့အစားအသောက်တွေအစားအသောက်မစားတာအဝတ်မဝတ်တာအဲဒါကြောင့်အခုနိကန္ထဆိုတာဒီဂျိန်းဘာသာကြီးနာဂျိန်းဘာသာဆိုဂျိန်းဘာသာဝင်ဂျိန်းယဟန်တော်ဟိုမဟာဝီရလို့ခေါ်တယ်ရှေ့မှာလည်းတွေ့ခဲ့ပြီးသားနော်အဲ့တော့ဂျိန်းတွေကဒါအဝတ်မဝတ်အဲ့တော့ဒီခေတ်တော့ဒါရှက်လုံုံလေးတော့နည်းနည်းတော့အုပ်ထားသေးရတဲ့အဲ့တော့အများစုကတော့သူကဝတ်ကိုမဝတ်တယ်အဲ့တော့အဲ့ဒီလိုစွန့်ရောက်တဲ့အကျင့်တွေပြီးတော့အင်မတန်အေးတဲ့ရာသီဥတုမှာအင်မတန်အေးတဲ့ရေတဲ့စိမ်နဲ့ပြီးတော့အင်မတန်ပူတဲ့ရာသီဥတုမှာဒါအင်မတန်ပူတဲ့အချိန်နေရောင်ခြည်ထဲမှာနေလန်းနေတယ်ပြီးတော့မီးလုံနေတယ်ဟုတ်လားမီးကင်တယ်အဲ့လိုအကျင့်တွေဟာဒါအစွန့်ရောက်တဲ့ဒီကိုညှင်းဆဲတဲ့အကျင့်တွေဖြစ်ပါတယ်ပေါ့ Okay ဒီနားအထိတစ်ဖြတ်ပြန်ပြောမယ်နော် Set modification devotion to set modification is the opposite of sensual indulgence it is a form of set torture practiced under the belief that luxurious living causes attachment to sensual pleasures and that only extreme austerity could lead to eternal peace some of the practices performed by extreme ascetics included denial of food and clothing, immersion in frigid water during cold weather, and in hot weather, exposure to the sun or standing near burning fires. Kedago Ryodo Jiangbeka Venerable Why Yaubila Bienbido Ubin Dai Yaldeu Rujan de la Mapadida Where Who did change Dai Pasam Well, go any that would do in Jornak, what be dog? Coco, Menyenze, Dumia, and Yenze be a person who design. Some modification. Devotion to some modification is the opposite of sensual indulgence. It is a form of some torture practices under the belief that luxurious living causes attachment to sensual pleasure, and that only extreme
or serenity could lead to internal peace. Some of the practices performed by extreme ascetic included denial of food, clothing, immersion in frigid water during cold weather, in hot weather, exposure to the sun or standing near burning fire. Who does a story near let them all without journey? မတက်တယ်ဗျ ဟုတ်လား ဒီမှာ ဒါဟိုတံဘလို့ထွက်တော့နောက်ဆုံးတစ်လုံးမလေးပြမြင် ဒီမှာဗျ လို့ထွက် ဖိုင် ဟ ဖိုင် မ် ရဗျ ဦးစင်းထွက်သွားနှုတ်ခမ်းနှစ်ခုတွေကြီးပဲထိထိထွက်သွားတယ်မှတ်တယ်အဲ့ဒီဟာ ဒီမှာဗျ self modification belief performed ညာကြီး food အဲ့ဒါမဟုတ်ရင်သူကနှုတ်ခမ်းနှစ်ခုထိပြီးဖုနဲ့ဖြစ်အဲ့ဒါပြန်ပြီးတော့ဖမ်းမိအောင်လုပ်ထား ဒီမှာဗျ ခြေကန်အထက်တော့အောင်နှခမ်းထိတဲ့ဟာလေးကိုမလွတ်စေနဲ့အဲ့ဒါလေးမှန်ရင်ကိုတော်တော်များများမှန်နေအဲ့ဒါလွဲနေရင်တော့တော်တော်များများပဲလိုက်လွဲနေလေဦး Okay anyway အဲ့တော့အဲ့ဒါလေးပြန်ပြီးတော့သတိပြုပေါ့နော်နောက်တစ်ယောက်လောက်ဖတ်လို့ရတယ် Who wants to read နောက်တစ်ယောက်လောက်မဖတ်သေးတဲ့သူတွေကဦးစားပေးလိုက် Venerable တေဂျောစာရာကြီးဒီနေ့ငြိမ်းနေပါလား ညီမဖတ်ပါမယ်ဗျာ ဖတ်လိုက်ပါဦးသူများတော့ညင်းလိုက်လား self modification devotion to self modification is the opposite of sexual indulgence. It is a form of self torture practice under the belief that a serious living case attachment to sensual pleasure and thus only extreme austerity could lead to internal peace. Some of the practice performed by extreme ascetic included denial of food and clothing, immersion in frigid water during cold weather and in hot weather, respond to some of the stunning near burning fires. Okay thank you Venerable တေဂျောစာရာအဲ့တော့ခုနနှစ်ယောက်ဖတ်သွားဒီစကားလုံးကိုနည်းနည်းလေးသူ့ရှိတိုင်းနဲ့လွယ်နေသလားလို့ eternal နဲ့ internal နဲ့မတူဘူးเนาะအဲ့ဒါလေးလွယ်စေခုနဥဒေစိန်ဖတ်တော့လည်းအဲ့ဒီတိုင်းပဲ internal လို့ပဲဖတ်တယ် internal ဆိုတာကအတွင်းကိုပြောတာ eternal ကထာဝရကိုပြောတာ eternal ဆိုတာ internal မတူဘူးစလုံးပေါင်းလည်းမတူဘူးအတန်တော်လည်းမတူနည်းနည်းလေးတော့ဆင်တယ်လို့ပြောလို့ရ internal ရဲ့ eternal ရဲ့အဲ့တော့ in ဆိုတာကတော့ဒါသိပြီးသား in ဆိုရင်အတွင်းလို့သိတယ်အဲ့ဒါနဲ့တွဲမှာ internal ဆိုတာကအတွင်းပိုင်းကိုဆိုလို့ဒီဟာက eternal ထာဝရဆိုတဲ့အဓိပ္ပာယ်အမြဲတမ်း eternal peace ဆိုတော့ထာဝရချမ်းသာလို့ပြောတယ်အတွင်းချမ်းသာလို့ဒီမှာမဆိုလို့ဘူးပေါ့နော်ထာဝရချမ်းသာလို့ဆိုလို့တယ် eternal peace okay ကျန်တာတွေကတော့ခုနကပြောတဲ့ f တန်ပါပဲဟုတ်လား some of food အဲ့ f တန်မမှန်ရင်ထက်တော့အောင်နှခမ်းထိတာမမှန်ရင်နှုတ်ခမ်းနှစ်ခုတန်ကြီးတယ်နဲ့လိုက်ဖြစ်ဥပမာ perform တို့ဘာလို့ဆိုလဲအလားတူပဲအဲ့လိုထက်တော့အောင်နှခမ်းမထိရင် perform နဲ့ဖြစ်ရှေ့ကဖနဲ့အတူတူဖြစ် performed perform နောက်တစ်ခု frigate ဆိုလဲလားတူပဲဒါမျိုးလေးဆိုရင်ထက်တော့နှုတ်ခမ်းလေးနဲ့သွားတာ frigate အဲ့ဒါကိုမပြီးရင် frigate နဲ့နှုတ်ခမ်းတစ်ခုကြီးထိပြီးတော့ဖြစ်နေလေအောင်အဲ့တော့အဲ့ဒါကတော့လေတဖြည်းဖြည်းကိုပြန်ပြုပြင်သွားပါလေကဲဒီ paragraph ပြီးအောင်တော့ရောဆက်သွားလိုက်မယ်နော်နောက်ဆက်သွားမယ် they did not use beds အဲ့တော့အဲ့ယာတွေသူတို့အသုံးမပြုဂတင်တွေပေါ့ဒီနေ့သူသဖြင့်တော့ဂတင်ကိုပို့ပြီးတော့ဆိုလိုချင်တဲ့သဘောရှိတယ်အဲ့ယာဟိုအခင်းတို့ပေါ့နော်အခင်းတို့ဟိုလိုဂတင်လည်းမသုံးဘူးဖျာတို့ဘာတို့အဲ့အခင်းတို့ဟို bed sheet ဆိုလည်းမသုံးဘူးပေါ့ they did not use
but instead အဲ့ဒီအစား instead ဆိုတာအဲ့ဒီအခင်းတွေဂရင်တွေစသည်ဖြာတွေသုံးမိအစား took rest အနားယူတယ် naked on the ground naked on the ground ဆိုတာမြေပေါ်မှာပဲဒါအနားယူတယ်အိပ်စက်တယ်ပေါ့နော်လဲလျောင်းတယ်အဲ့တော့မြေကြီးပေါ်ပဲဒီတိုင်းတိုက်ရိုက်ခုံနေလူချင်းလူပဲစီဆိုတဲ့သဘောပေါ့ now Sam resorted to lying on prickly thorns covered only by a sheet Sam တချို့ကကြတော့ဘာလို့ကြလဲ Sam resorted to လို့နောက်ကလည်း to လိုက်တယ်နော်ဒီအာကိုအာဓာပြုတာမတတ်တာသည့်အဆုံးကျင့်သုံးရတာဆိုတဲ့အဓိပ္ပာယ် Sam resorted to ချို့ဆိုရင်ဒါ lying resorted to lying ဆိုတော့ဒါလဲလျောင်းမှုကိုပြုတယ်လို့ဒါနားလည်လိုက်အောင် on prickly thorns prickly ဆိုတာကဆူးလေးတွေအဲ့ဒီမှာပြည့်နေတဲ့ဆူးငယ်လေးတွေပေါ့နော်ဆူးအသေးလေးတွေ prickly thorns covered only by a sheetဆိုလိုတဲ့သဘောကအခင်းပပလေးနဲ့သူကဖုံးလိုက်တာဒါပေမဲ့လို့ဆူးတွေကတော့ရှိနေသေးပေါ့နော်အဲ့ဒီဆူးရှိတဲ့အပေါ်မှာပဲတချို့ဆိုရင်ဒါလဲလျောင်းမှုကိုပြုကြတယ်လို့နားလည်ရ Sam resorted to lying on prickly thorns covered only by a sheet တော့ဒါကြတော့သူကအခင်းလေးတော့နည်းနည်းခင်းတယ်ဒါပေမဲ့လို့သူကဆူးတွေဘာတွေကိုတော့ကာဗာမဖြစ်နိုင် cover only by a sheet အခင်းလေးတော့ဖုံးပြီးတော့ခင်းလိုက်တယ်ဒါပေမဲ့အဲ့အခင်းပေါ်မှာဒါဆူးလေးတွေပေါ်နေမယ်အဲ့ဒီအပေါ်မှာဒါလဲလျောင်းကြတယ် some တချို့ကတခါ others တခြားသူတွေကြတော့တဲ့ remained in a sitting posture for days ချို့ကကြလဲလျောင်းမှုကိုမပြု others တချို့တွေကတော့ဟုတ်လားတခြားသူတွေကတော့ remained in a sitting posture for days ဆိုနေ့ပေါင်းများစွာလို့ပြောတာ for days ဆိုနေ့ပေါင်းများစွာကြာတရက်တဲ့တော့မဟုတ်ဘူးနေ့ပေါင်းများစွာကြာဒီထိုင်ခြင်းဣရိယာပုနဲ့ပဲနေကြတယ် or ဒါမှမဟုတ် kept to standing only ချို့ကြတော့ထိုင်တာမဟုတ်မတ်တက်ပဲရက်နေမထိုင်ပဲနဲ့မတ်တက်ရက်ပြီးတော့ကြာကြီးနေ neither lying nor sitting down အဲ့တော့ချို့ကြတော့လဲလျောင်းမှုလည်းမပြုဘူးထိုင်လည်းမထိုင်ဘူးမတ်တက်ရက်ဖြင့်သာဒါနေကြတယ်အဲ့တော့ညင်းစတဲ့အကျင့်တွေပါပဲတကယ်တမ်းကတော့ပေါင်းလိုက် others remained in a sitting posture ဒီမှာ posture ဆိုတာကဣရိယာပုကိုပြောတာ four postures လို့သုံးတယ်ပေါ့နော်ဣရိယာပု၄ပါးသွားရက်ထိုင်လျောင်း postures posture လို့မဟုတ်တချို့ကအဲ့ဒါရည်အတန်အဲ့လိုထွက်တယ်တကယ်တမ်းထွက်ရမှာ postures အဲ့တော့ sitting posture for days or keep to standing only neither lying nor sitting down some တချို့ကြတော့လေ completely cut off food and water ချို့ကြလဲလုံးဝအစာလည်းမစားဘူးရေလည်းမသောက်အဲ့တော့အဲ့လိုလဲကျင့်တာပဲပြင်းပြင်းထန်တယ်အဲ့တော့ဘယ်နှစ်ရက်ခံတယ်လဲတော့မသိဘူးပေါ့နော်ရေပုံရပြောကြတာတော့ထမင်းအသက်9ရက်ရေအသက်10မိနစ်လို့တော့ပြောကြတယ်ဒါပေမဲ့မစားပဲနေပြီးတော့ဒါသူတို့ကတော့ကျင့်တယ်စားတော့ဖြတ်ပြီးတော့နေ some completely cut off food and water အဲ့တော့တချို့ကျတော့လုံးဝအစာလည်းမစားဘူးရေလည်းမသောက်ဒီဘက်ခေတ်မှာလည်းတချို့ဒါဂူအောင်ပြီးတော့ကျင့်တာတွေရှိတာတကယ်စားမစားဆိုတာတွေကတော့လည်းမပြောတတ်ဘူးပေါ့လေအဲ့တော့အခုသူတို့လည်းဒါဘယ်လိုကျင့်လဲတော့မသိဟိုဖះလက်ထက်ကနာမည်တော့မေ့သွားပြီဟိုလားလေကိုစားတယ်ဆိုပြီးတော့ခြေထောက်တစ်ဖက်တည်းရက်တစ်ဖက်ကကိုယ်ထောက်ထားပြီးတော့နေတယ်သူကကြတော့အကုသိုလ်ကံဝတ်ကြွေးကြောင်သူကကောင်းတဲ့အစားအစာတွေမစားဘူးဒီတိုင်းကြီးပဲလူရှိသူရှိဆိုရင်ပါဇက်ကြီးဟပြီးတော့လေစားတယ်ဆိုပြီးတော့လှုပ်ညကျမှလူမရှိမှမစင်နေခွစားအဲ့ဒါနာမည်တော့မေ့တယ်ပြီးတော့သိလိမ့်နာမည်မေ့ဒါရုစီအာဇီဝကတက္ကရုံဟုတ်တယ်နော်သူဆိုလို့ရှိရင်အဲ့လိုပဲလူရှိသူရှိကြရင်အကောင်းနေဘလောက်ပဲလာကြွေမစားဘူးတထေးသားတကယ်တမ်းကတော့အဲ့တော့လူကွယ်ရာကျမှညကျမှမစင်နေလိမ့်စားတချို့အဲ့လိုတွေလည်းရှိတတ်တယ်အဲ့တော့
အမှန်ကန်ဘလို့ပဲကျင့်ကြလဲတော့မပြောတတ် Sam completely cut off food and water. There was some who are not there was some who are on alternate days only, while others ate one in 2 or 3 days. အဲ့တော့အဲ့ဒီကမှဒါတချို့ကြတော့ who ate on alternate days only အလဲကျနဲ့ပေါ့နော်တချို့ကြတော့လေနေ့မှာပဲစားတယ်ညမစားဘူးဒေဝဒတ်တော်ဒီဝနဘုတ်တော်ထူလောစသဖြင့်ပြောသလိုပေါ့နေ့ကိုလုံးဝမစားဘူးညမှာစားမယ် why others ate once in 2 or 3 days အဲ့တော့တခြားတချို့သောပုဂ္ဂိုလ်တွေကြတော့လေဒါ2 ရက် 3 ရက်နေမှတစ်ခါစားတယ်အဲ့လိုလဲရှိနိုင်တယ်ပေါ့နော်အဲ့လိုကျင့်ကြတာပေါ့မျိုးမျိုးပုံစံမျိုးစုံနဲ့ဒါကျင့်ကြတာ there was some who ate on alternate days only while other ate once in 2 or 3 days in 2 or 3 days or 2 ရက် 3 ရက်ကြာမှ once တစ်ချိန် ate စားတယ် some တချို့ကြတော့ even abstain from food and water for 15 days on end ဆိုလိုတဲ့သဘောကတော့ဒါတချို့ကြတော့လေဒီစားအသောက်ကိုရေရောကိုဒါ15ရက်ကြာမစားဘူး15ရက်ပြည့်မှဒါနည်းနည်းစားရင်စားမယ်ပြန်ပြီးတော့တခါနောက်ထပ်ပြန်ပြီးတော့အဲ့လိုဘယ်နှစ်ရက်မစားဘူးဆိုပြီးတော့ဒါကျင့်ကြတယ် some even abstained from food and water for 15 days on end some reduced ချို့ကြတော့လုံးဝမစားတော့ဘူး short some reduced their meal to just one handful of foodလက်တဆုပ်နော်တလုတ်ပဲပေါ့တနည်းပြောမယ်ဆိုရင်တချို့ကြတော့ reduce their meal ဆိုသူတို့ရဲ့ဒါစားတဲ့အစားအစာကို short တယ် to just one handful of food တလုတ်လောက်ပဲ while other lived on nothing but green vegetables ချို့ကြလဲအသီးအရွက်တွေကိုပဲစားကြတယ်အသီးအရွက်ကလွဲပြီးတော့ကျန်တာဘာမှမစားဘူး and grass or even cow excrement အဲ့တော့တချို့ကြတော့အသီးအရွက်စားတယ်တချို့ကြမြက်စားတယ်တချို့ကြတော့နွားချေးတွေပါစားတယ်ခုနကလို့ဆိုရင်လူချေးပါစားအဲ့တော့အဲ့ဒါပဲစားပြီးတော့သူတို့ကနေတယ်ကျန်တဲ့အကောင်းတွေကိုရှောင်တယ်အဲ့တော့ပေါင်းလိုက်ရင်တော့ဒါအတ္တကိလမထာနုယောဂလို့ဆိုတဲ့ကိုညင်းစေတဲ့အကျင့်ကိုပုံစံမျိုးစုံနဲ့ကျင့်ကြတယ်အဲ့တော့ the Buddha also practiced မြတ်စွာဘုရားလည်းကျင့်ခဲ့ပါသေးတယ်တဲ့ in this way ဒီနိလန်အတိုင်းပဲသူကတော့ဒါအစားအသောက်ကိုအဓိကမစားဘဲနဲ့လျှော့ပြီးတော့ဒါကျင့်တာပေါ့လေ during his 6-year struggle ဆို 6-year struggle ဆို6 နှစ်ကြာကာလစူးစမ်းပြီးတော့ကျင့်ရတဲ့ရှေ့ပိုင်း6 နှစ်ကာလအတော်အတွင်းမှာဒီအတ္တကိလမထနုယောဂလို့ဆိုတဲ့ပြင်းထန်တဲ့ဒုက္ခရစရိယာကျင့်ကိုကျင့်ခဲ့တယ်လို့ပြောတာဒီအပေါ်ကလူတွေကျင့်တယ်လို့တော့မဟုတ်ဘူးပေါ့မြတ်စွာဘုရားကတော့ကျင့်တာပုံစံတစ်မျိုးနဲ့ဒါဒုက္ခရစရိယာကျင့်John the Buddha also practiced in this way during his 6-year struggle before discovering the middle path. ဒီမဇ္ဈိမပရိပရာလမ်းစဉ်ကိုရှာဖွေမတွေ့ရှိသေးခင်ဒီသူ့ရဲ့ရှေ့ပိုင်း6 နှစ်ဒါရုန်းကန်ရတဲ့ကာလအတော်အတွင်းမှာဒီလိုမျိုးကိုညှင်းဆဲတဲ့အကျင့်မျိုးကိုမြတ်စွာဘုရားလည်းပဲကျင့်တော်မူခဲ့ပါတယ်အဲ့တော့ပေါင်းလိုက်ရင်ဒါအဲ့ဒီတိုင်းရမယ်အဲ့တော့ပြန်ပြောရရင်They did not use beds, but instead took rest naked လို့တန်ထွက်မနော် naked လို့မဟုတ် naked on the ground. Some resorted to lying on prickly thorns covered only by a sheet. Others remained in a sitting posture for days or kept to standing only, neither lying nor sitting down. Some completely cut off food and water. There were some who ate on alternate days only, while others ate once in 2 or 3 days. Some even abstained from food and water for 15 days on end. Some reduced their meal to just one handful of food. While others lived on nothing but green vegetables and grass or even cow excrement. The Buddha also practiced in this way during his 6-year struggle before discovering the middle path. ကဲဒါကိုကြောင်းကမဖတ်သေးတဲ့တပါးကျန်သေးတယ်ထင်တယ်ဘယ်သူလည်းမသိဘူးဖတ်လိုက် They did not use thus and strap tolerant naked on the ground. Some resorted to lying on quickly, some covered only by a sheet.
Other remain in a sitting posture for day, or keep you standing only, neither lying nor sitting down. Some completely cut off food and water. There were some who ate on alternate days. Only one other ate 1 and 2 or 3 days. Some even abstained from food and water for 15 days on end. Some reduced their meat to just one handful of food, while others lived on nothing but vegetable and rest of even called agreement. The Buddha also practiced in this way during his 6 year struggle before discovering the middle path. Okay, thank you, Venerable Suwana. အဲ့တော့ဒီနားလေးတော့နည်းနည်းလေးသိတာနော် alternate days only ဆိုဒီမှာကော်မာကြီးခံထားအဲ့နားမှာခဏဖြတ်ဦးစင်းရရှေ့မှာ alternate days ဆိုပြီးတော့ရက်လိုက်တယ်ပြီးတော့ဒီ only ကိုနောက်ကဟာကြီးနဲ့သွားတယ် only one other ဆိုပြီးတော့အဲ့လိုဖြစ်အဲ့တော့ကော်မာခံထားတာဆိုတော့တိတိသာသာတော့ရှိတယ်အဲ့ဒါမျိုးကြမရောစေနဲ့သူနားမှာရက် alternate days only အဲ့မှာခဏရက်အဲ့ဒီပုံစံလေးတော့သတိထားထားပြီးတော့ဖတ်ပေါ့လေကဲနောက်တစ်ယောက်ဖတ်လို့ရပါတယ်ဗျာနောက်တစ်ပါးဘယ်သူဖတ်မလဲ ဒီတော့ဖတ်ပါမယ်ဗျာ ထေပါဗျာဖတ်ပါဗျာ They did not use fat instead to rest naked on the ground. Some resilient to lying on quickly and torn cover only by a sheet. Others remain in a sitting posture for day or keep to standing only. Neither lying nor sitting down. Some completely cut short food and water. There were some who ate on alternate days only, while others ate once in 2 or 3 days. Some even abstained from food and water for 15 days on end. Some reduced their meat to just one handful of food, while others lived on nothing but green, vegetable and grass or even crown excrement. The Buddha also practiced in this way during his 6-year struggle before discovering the middle path. Okay နောက်တစ်ယောက်ဖတ်ချင်သေးလားမသိ တပည့်တော်ဖတ်မယ်ဗျာ Okay ဖတ်လို့ရပါတယ် They did not use best but instead took rest naked on the ground. Some resorted to lying on prickly thorns covered only by a sheet. Others remained in a sitting posture for days, or kept to standing only, neither lying or sitting down. Some completely cut off food and water. There were some who ate or alternate days only, while others ate once in 2 or 3 days. Some even abstained from food and water for 15 days on end. Some reduced their meal to just one handful of food, while others lived on nothing but green vegetables, grass, or even cow increment. The Buddha also practiced in this way during his 6-year struggle before discovering the middle path. Okay very good နောက်ဆုံးပိတ်အိတ်နဲ့လွယ်ပေါ့နော်အဲ့တော့ဒီစကားလုံးလေးတစ်လုံးတော့သေချာပြန်ဆက်လိုက်ပါ excrement လို့အတန်ထွက်မယ်နော် excrement ကဲဒါဆိုရင်တော့ဒီနေ့လုံလောက်ပါပြီဖေဟာနည်းနည်းတောင်ပိုးနေပါပြီအဲ့တော့ဒီနေ့နေကုန်းချုပ်တာပေါ့ that's all for today
Buddha Sasana Jiran Tejatu Buddha Sasana Jiran Tejatu Buddha Sasana Jiran Tejatu Sadhu Sadhu Sadhu. Thank you, Bobby.